၈ နာရီ တိတိရှိပါပြီ။မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုတနာရီပူပေါ်လောက်အချိန်ယူပြီးတော့နာယူကြည်ညိုကြနှလုံးသွင်းမှတ်သားကြရအောင်။ဒီကနေ့သာသနာတော်နှစ်2558ခုနှစ်ကောဇာတကိ1385ခုနှစ်တော်တလင်းလာပြီကျော်3ရက်နေ့ညချမ်းအခါကာလမှာစကိုင်းတိုင်းဒေသကြီးမုံရွာမြို့ဆူတောင်းပြည့်မြတ်စွာဘုရားပရဘုံမှာဆင်းရဲကျင်းပါတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲသဘင်မှာဒီကနေ့ဒုတိယညအဖြစ်ဖြင့်ဘေးသပောင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဒီကနေ့ကမဟာဝဂ္ဂပါဠိတော်မှာလာရှိတဲ့မဟာတတိပဋ္ဌာနသုတ်တံနဲ့မဟာတတိပဋ္ဌာနသုတ်တံကိုတကြောင်တည်တော်လံဆိုပြီးတော့ဒါမနေ့တုန်းကဦးဇင်းတို့ဘေးသပောင်းသူတော်ကောင်းတို့ကိုဟုတ်ကဲ့ပါပြီအဲ့ဒါဒီကနေ့ညဒုတိယညအဖြစ်ဖြင့်ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြတဲ့အနန္တကျေးဇူးရှင်ဖခင်ကြီးဥအောင်အာရည်စုပြီးတော့ဒကမကြီးဒေါ်လတ်စိန်နဲ့အောင်တပြေငချောက်ရောင်းဝယ်ရေးငမန်းတိုက်ပွဲယုံမိသားစုနဲ့ဘုံရမျိုးဓမ္မတဟာယတရားပွဲဖြစ်မြောက်ရေးအဖွဲ့တို့စုပေါင်းပြီးတော့ဓမ္မဒါနပြုကြတာဖြစ်ပါတယ်ဒီဓမ္မဒါနကောင်းမှုရှင်တို့ရဲ့ဓမ္မဒါနကောင်းမှုကိုအကြောင်းပြုပြီးတော့ဒီကနေ့ညဘေးသပောင်းသူတော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုဒုတိယညအဖြစ်ဖြင့်ဆက်လက်ပြီးတော့နာယူကြည်ညိုကြရအောင်အတော်ဦးရှင်တို့ဒီကနေ့ညမနေ့တုန်းကတကြောင်တည်သောလံဆိုတဲ့တရားရဲ့ဒုတိယပိုင်းပေါ့ကာယ ानु ပတ္တနာသတိပဋ္ဌာန်ကိုဦးရှင်တို့အကျေတဝန့်ပြောပြမယ့်အပိုင်းမှာဒါကြောင့်ပေးသပောင်းသူတော်ကောင်းတို့တရားဒေသနာများမနာယူကြသေးမီမှာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုရိုရိုသေးသေးရှိခိုးပူဇော်ကြောကြအောင်စို့ကရုဏာတိတလဟရယံပညာပေဇောတဝိဟတမောဟဓမ္မံသန္ဒရမရလောကကရုံဝနေတုကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယမဟာကရုဏာတော်ဖြင့်အေးမြသောစိတ်နှလုံးလည်းရှိတော်မူပါဘေထသောပညာပေဇောတဝိဟတမောဟဓမ္မံအရဟတမေတိဟုသောအယံအလင်းဖြင့်ဝိဇာတိဟုသောမိုက်မောင်းကိုဖဲ့ခွာတော်မူဘေထသောသန္ဒရမရလောကကရုံလူနှင့်ပြမတ္တဝါနန္ဒတို့၏ကျောက်တီတန်တို့အလေးကလူပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါဘေထသောဂတိဝိမုတ်တံဒေဝမနုဿာနိရယာနေပေတတရိစ္ဆန်လာယရှိငါတံသောဂတိရောမာလီထိုသဖြင့်ကင်းလွတ်တော်မူဘေထသောဒုက္ကတံတတ္တဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်ဆိုတော်မူပါဘေထသောဘုဒ္ဓံသစ္စာလေးရာတရားမြတ်ကိုလက်ပေါ်တင်တာဗရမယကဲ့သို့ပြတ်သားထင်းနေသည့်မြင်ပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညာပရမတ်မမှုယုံနာနှဖျားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဘောနေဝနာမှာကာယဝစီမနောခြေဝေသုံးလီဒွါရပနာမဖြင့်ဒုက္ခယောကျိုးလက်စုံမောကရှိခိုးဥညွတ်ပါဤမြတ်စွာဘုရားသာဓုသာဓုဥရှင်တို့အတန်ချက်ဆက်ကနည်းနည်းလေးအုံနေတာလေးကိုလျှော့လိုက်ပါเนาะစောတော်ပိုင်းတုန်းကဟာလေးကကောင်းတယ်အဲ့တော့ဥရှင်တို့ဒီကနေ့မဟာသတိပဋ္ဌာန၃ရဲ့ကာယ ानु ပတ္တနာပိုင်းကိုနာယူကျင့်ကြိုကြရအောင်ဦးဇင်းတို့တရားကိုဆက်ဆက်မှုကလေးရှိသွားအောင်နေတုန်းကပြောခဲ့တာတွေကိုအချင်းချုပ်ပြီးတော့ပြန်ပြောအောင်မှဖြစ်မယ်နော်မြတ်စွာဘုရားကသတိပဋ္ဌာန၃ကြီးကိုဟောတော့မယ်ဆိုတော့သတိပဋ္ဌာန်တရားကိုဘယ်လိုပွားများရမယ်ဆိုတာကိုမဟောသေးခင်မှာအကျိုးကျေးဇူးရနိုင်တဲ့အချက်ခုနှစ်မျိုးဆိုပြီးတော့မဟောဘူးလားဗျာဟောတယ်နော်သတိပဋ္ဌာန်တရားကိုပွားများလို့ရရှိနိုင်တဲ့အကျိုးကျေးဇူးခုနှစ်မျိုးမနေ့တုန်းကပေးသပောင်းသူတော်ကောင်းတို့နာယူကြည်ညိုခဲ့ကြပြီ။နံပါတ်1တတ္တာနံဝိတ္တုဒ္ဓိယာ
တတဝါတို့ရဲ့တန်တမာအကြောင်းအားလျော်စွာဖြစ်ပေါ်ဖြစ်ပေါ်လာတတ်တဲ့ကိလေသာတရားတွေကိုတန်ရှင်းဖြူစင်သွားအောင်စေကျော်သုတ်သင်ပေးနိုင်တယ်ဆိုတဲ့အစွမ်းတတိရှိတယ်ပေါ့နော်ပြီးတော့သောကပရိဒေဝနံတမတိကမာယစိုးရင်ချင်းသောကငိုကြွေးခြင်းပရိဒေဝတို့ကိုလွန်မြောက်သွားစေနိုင်တယ်ပေါ့နောက်ဒုက္ခဒေါမနတနာအထင်ကမာယကိုယ်ဆင်းရဲခြင်းဒုက္ခစိတ်ဆင်းရဲခြင်းဒေါမနတတရားတို့ကိုချုပ်ငြိမ်းသွားစေနိုင်တယ်ပေါ့နော်ညာယတအဓိကမာယအရိယာမဉ္ဇဏ်ကိုမျက်မှောက်ပြုစေနိုင်တယ်အရိယာဉာဏ်ကိုအရိယာမဉ္ဇဏ်ကိုရစေနိုင်တယ်နိဗ္ဗာန်တသစ္စိကိရိယာယနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုစေနိုင်တယ်ဆိုပြီးတော့အကျိုးကျေးဇူးခုနှစ်မျိုးပြောတာဟုတ်လားအေးအဲ့ဒီလိုအကျိုးကျေးဇူးခုနှစ်မျိုးကိုရရှိစေနိုင်တယ်သတိပဋ္ဌာန်တရား၄ပါးဆိုတာဘာတွေလဲဆိုတော့ကာယ ानु ပတနာသတိပဋ္ဌာန်ဝေဒနာ ानु ပတနာသတိပဋ္ဌာန်စိတ်ဓာ ानु ပတနာသတိပဋ္ဌာန်ဓမ္မ ानु ပတနာသတိပဋ္ဌာန်ဆိုပြီးတော့သတိပဋ္ဌာန်တရား၄ပါးအဲ့ဒီသတိပဋ္ဌာန်တရား၄ပါးရှိတဲ့အ ነ ကဒီကနေ့ဦးဇင်းတို့ကာယ ानु ပတနာသတိပဋ္ဌာန်ကိုဟောကြားရနာကြားရနော်ကာယ ानु ပတနာသတိပဋ္ဌာန်မှာဦးဇင်းတို့အပိုင်း14ပိုင်းရှိတယ်နော်14ပိုင်းကြီးနာရမှာဆိုတော့ပေတပေါင်းတော်ကောင်းတို့စိတ်ထဲမှာတရားကအရင်ကြီးများရှေ့မှာလာလို့လဲမစိုးရိမ်နဲ့နော်အေးမြတ်စွာဘုရားဟောတဲ့တရားစကားတိုင်းစကားတိုင်းကိုအဖို့အ ነ ကထိုက်တန်တဲ့ပရမညာယရနာတွေလိုစိတ်ထဲမှာသဘောထားပြီးတော့ဩမြတ်စွာဘုရားကတတ္တဝါတွေကိုချမ်းသာစေခြင်းလို့နေကောင်းလံကောင်းတွေကိုပြည့်ပြည့်စုံစုံဟောထားတာတလုံးမကြံတို့တန်ဖိုးထားပြီးတော့မျက်မျက်နုံနုံနာယူမယ်ခံယူမယ်လို့စိတ်ထဲကအဲ့ဒါလိုတရားတရားကိုဖြစ်စေပြီးတော့เนาะဒီ14ပိုင်းလုံးကိုစိတ်ရှိလက်ရှိဦးဇင်းတို့ကလည်းပြောမယ်ပေတပေါင်းတော်ကောင်းတို့ကလည်းပဲမိမိရဲ့အကျိုးစီးပွားစင်မှန်သောဤအံဖြင့်ရှားဖွေတယ်လို့သဘောထားပြီးတော့တံပိုးထားပြီးမျက်မျက်နုံနုံနာယူကြဖို့မလိုဘူးလားလိုပါတယ်အပိုင်းဘယ်နှပိုင်းလဲ14ပိုင်းအဲ့ဒီ14ပိုင်းမှာဦးဇင်းတို့နံပါတ်1ကအာနာပါနပပ္ပာတဲ့ဝင်လေထွက်လေကိုရှုမှတ်တဲ့အပိုင်းပေါ့နောက်နံပါတ်2ကဣရိယာပဌာပပ္ပာတဲ့နော်ဣရိယာဣရိယာဘုတ်4ပါးကိုရှုမှတ်ပွားများတဲ့အပိုင်းပေါ့နော်နောက်ဦးဇင်းတို့နံပါတ်3ကတံပဇင်ညပပ္ပာတဲ့เนาะခန္ဓာကိုယ်ရဲ့အသေးစိတ်အမှုရာတွေကိုတတိတံပဇင်တရားရှေ့ထားပြီးတော့ပွားများရှုမှတ်တဲ့နေပေါ့เนาะပြီးတော့ဦးဇင်းတို့ပฏิကူလမနတိကာရပပ္ပာတဲ့ဒီခန္ဓာကိုယ်ထဲမှာတင့်တယ်တာရဲ့လို့ဘာမှမရှိဘူးယွန်ရှားဆက်ဆုပ်ဖွယ်တာရှိတယ်လို့ခန္ဓာကိုယ်ရဲ့အင်္ဂါအစိတ်အပိုင်းများကိုရှုမှတ်ပွားများတဲ့နေပေါ့32ခုထာတာကိုရှုမှတ်တဲ့နေပေါ့เนาะပြီးတော့ဦးဇင်းတို့နံပါတ်5ကဓာတုမနတိကာရတဲ့ဒီခန္ဓာကိုယ်မှာဓာတ်ကြီးလေးပါအစုအဝေးမျှတာဖြစ်တယ်ဆိုတာကိုသိမြင်နားလည်အောင်ရှုမှတ်တဲ့နေလို့ဒါအပိုင်းကြီး၅ပိုင်းနောက်6ခုမြောက်အပိုင်းကြတော့သူကနဝတိဝတိကပပ္ပာတဲ့သင်္ချိုင်းကုန်းမှာစွန့်ပစ်ထားတဲ့နော်ရုပ်အလောင်းကောင်တွေကိုမိမိရဲ့ခန္ဓာကိုယ်နဲ့နှိုင်းရှင်ပြီးတော့ငါဟာလည်းပဲတစ်နေ့တစ်ချိန်မှာအဲ့ဒါလိုဖြစ်ရမှာလို့မိမိခန္ဓာကိုယ်ကိုအဲ့ဒီရုပ်အလောင်းကောင်တွေလိုဖြစ်ရလိမ့်မယ်ဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ဟောထားတာနဝတိဝတိကပပ္ပာတဲ့အဲ့ဒါကသူက6ပိုင်းရှိတယ်နော်သင်္ချိုင်းကုန်းမှာစွန့်ပစ်ထားတဲ့အလောင်းကောင်တွေနဲ့ပတ်သက်ပြီးတော့ဟောထားတာက6ပိုင်းစောတော်တုန်းက5ပိုင်းနဲ့ပေါင်းလိုက်တော့14ပိုင်းပေါ့နော်အဲ့ဒါကိုပေးတဲ့ပေါင်းတော်ကောင်တို့ဟိုခွေတွေလည်းရှိနေတာဆိုတော့အသေးစိတ်ပြန်ပြီးတော့နာယူလို့လည်းရတာပေါ့ဟုတ်လားပြန်ရင်ကိုကြိုက်တဲ့နေနဲ့ဒါနှလုံးသွင်းလို့ရတယ်စဉ်းစားလို့ရတယ်ဆင်ញင်လို့ရတယ်ကိုကနေကိုတိသွားပြီဆိုလို့ရှိရင်ဒါလွယ်လွယ်ကူကူမိမိတို့နှလုံးသွင်းမယ်အာယုံပြုတ်မယ်ဆိုရင်မရနိုင်ဘူးလားရနိုင်တယ်ဒါကြောင့်ကိုရဲ့ဘဝမှာစိတ်ကိုတကယ်ချမ်းသာစေတဲ့တရားစောစောကပြောခဲ့တဲ့အကျိုးကျေးဇူးခုနှစ်မျိုးကိုရစေနိုင်လို့တံပိုးဖြတ်လို့မရတဲ့အရာလို့နားလည်ပြီးတော့မျက်မျက်နှုံနှုံကိုတရားဓမ္မတို့ဦးဇင်းတို့တွေမှတ်သားကြရမှာဟုတ်ရလားအဲ့တော့ဦးဇင်းတို့နံပါတ်1အာနာပါနပပကစပြီးတော့သွားကြရအောင်နော်အဲ့ဒီမှာဦးဇင်းတို့ကာယ ानु ပတနာဘိုင်းကိုစပြီးတော့မြတ်စွာဘုရားဟောမယ်ဆိုတော့အာနာပါနကိုအရင်ဟောတယ်အာနာပါနကိုအထုတ်မယ်ဆိုလို့ရှိရင်သူကဟိုနေရာလေးကိုအရင်ရွေးသေးတယ်မြတ်စွာဘုရားကနော်နေရာဘယ်လိုရွေးလဲဆိုတော့ဦးဇင်းတို့
ရညကတော်ဝါရုခမူလကတော်ဝါသုံညာကာရကတော်ဝါတဲ့နော်ဖြစ်နိုင်လို့ရှိရင်အရညကတော်ဝါလူသူကင်းစိတ်တဲ့တော်ရဲကိုသွားပြီးတော့လုပ်ပါတဲ့နော်အဲ့ဒါမှမရသေးဘူးဆိုရင်ရုခမူလကတော်ဝါသစ်ပင်ရင်တစ်ခုခုမှာသစ်ပင်ရဲ့အောက်မှာဒီအာနာပါနကမ္မထံကိုရှင်းပြမှာနောက်ဦးဇင်းတို့အဲ့ဒါမရဘူးဆိုရင်သုံညာကာရကတော်ဝါစိတ်ငြိမ်တဲ့နေရာလူသူအတန်ကင်းစိတ်တဲ့နေရာဖြစ်တယ်ဆိုရင်လေဒါရပါတယ်ပေါ့အဲ့တော့မိမိတို့အိမ်မှာပဲဒါစိတ်ငြိမ်တဲ့အခန်းထဲမှာဘုရားခန်းထဲမှာကြိုးစားအားထုတ်ရင်လေရတယ်ဆိုတဲ့အတိတ်ပဲပါပဲဖြစ်နိုင်ရင်တော့တောတောင်သစ်ပင်နော်ဒီလိုနေရာမျိုးတွေမှာကြိုးစားအားထုတ်တာဟာစိတ်ကိုပို့ပြီးတော့တတိကိုလည်းဖြစ်စေတယ်ဟိုတောထဲမှာဆိုလို့ရှိရင်တတိကပို့ပြီးတော့ကြီးတယ်ပေါ့စတော်ကြီးကဟိုဗမာခွကျုပ်စတော်ကြီးကတော့သူကအဲ့လိုပြောတယ်လူတွေဟာလူတွေအချင်းချင်းနဲ့အတူတူနေရတော့စိတ်ချရဲဆိုတဲ့အပိုင်းနဲ့တတိသိပ်ပြီးတော့အားမရှိကြဘူးပေါ့။နော်တော်တဲ့တောင်ထဲမှာဆိုလို့ရှိရင်ငါတယောက်တည်းရဲဆိုတဲ့အသည့်နဲ့တတိကပို့ပြီးတော့အာကောင်းတယ်လို့ဆိုတာ။ဟုတ်လား။ဒါကြောင့်ဦးဇင်းတို့တော်တဲ့ကိုတန်နိုင်ရင်တော်တဲ့မှာသွားပြီးတော့အာထုတ်နော်။ဒီကနေ့ခေတ်တော့သိပ်ပြီးတော့မလွယ်ဘူးပေါ့ဟုတ်လား။ပြီးတော့ဗာလဲသစ်ပင်ရင်သစ်ပင်ရဲ့အောင်အေးပြီးတော့ဗာလဲစိတ်ငြိမ်တဲ့နေရာဘယ်နေရာမျိုးမဆိုစိတ်ငြိမ်တယ်ဆိုလို့ရှိရင်ဒီအာနာပါနကမ္မထံကိုရှင်းပြလို့ရတယ်။အဲ့ဒါနေရာရွေးပြီးတဲ့နောက်မှာနိတိတတိပန္လင်္ဂအာဘုတ်စိတ်တော်ဥဇုံကာယပဏိဒာယတဲ့ခန္ဓာကိုယ်ကိုယောက်ျားလေးဆိုလို့ရှိရင်တင်မလေးခွေထိုင်ဟုတ်လားမိန်းကလေးဆိုလို့ရှိရင်ထက်ဝက်တင်မလေးလို့ဆိုတဲ့ကျုံကျုံကလေးထိုင်ပြီးတော့ခါကိုစန်းစန်းထားခေါင်းလေးကိုတဲတဲထားပြီးတော့ပရိမုခံတတိဥပတ္ထပိတဝါတဲ့မိမိရဲ့တတိကိုကမ္မထံအာယုံမှာရှစ်ရှုပြီးတော့ညှို့ရမယ်ပို့ထားရမယ်ပေါ့အယံသက်အနေထားဟုတ်လားအဲ့ဒါလိုရှစ်ရှုထားပြီးတော့မှသောတတော်ဝအတ္တတတိတတော်ဝပတ္တတတိတဲ့စပြီးတော့ဟောတယ်နော်ဝင်သက်ဝင်တဲ့နေရာမှာလေကလေးကိုရှူလိုက်တဲ့နေရာမှာတတိကလေးနဲ့ရှူပါတဲ့နော်သောတတော်ဝအတ္တတတိတတော်ဝပတ္တတတိတဲ့ဟောထွက်လေလေးထွက်သွားတဲ့အခါမှာလည်းတတိကလေးထားလိုက်ပါနော်ဝင်သက်ထွက်သက်ကိုတတိမပါဘဲနဲ့မဖြစ်စေနဲ့ပေါ့တတိပါပြီးတော့ဝင်ရမယ်တတိနဲ့ထွက်ရမယ်ဟောအဲ့ဒါလိုစခိုင်းနေနော်အဲ့ဒါလိုဝင်သက်ထွက်သက်ကိုတတိနဲ့စပြီးတော့မလွတ်စေဘဲနဲ့ကြိုးစားအထုတ်လို့ခိုင်းပြီးတဲ့နောက်မှာဗာဆက်ဟောတော့ဆိုတော့မြတ်စွာဘုရားကဒီကံဝါအတ္တတံတော်ဒီကံအတ္တတံမိတိပဇာနာတိတဲ့နော်ဝင်တဲ့ကလေးကရှည်ရှည်လေးဝင်လာတယ်ဆိုရင်ရှည်ရှည်လေးဝင်လာတယ်လို့သိပါတဲ့ရှည်ရှည်လေးဝင်တယ်ဆိုတာကအတိုင်းအတာကြီးကိုပြောတာမဟုတ်ဝင်တဲ့ရဲ့ဝင်နေတဲ့အချိန်ကာလကြာတာကိုပြောတာဟုတ်လားလေကလေးရှူလိုက်တယ်ဘလောက်ကြာကြာဖြစ်သွားသလဲဒါကိုသတိထားရမယ်ပေါ့နော်အဲ့ဒါလိုပဲထွက်တဲ့ကလေးကကြာကြာထွက်သွားတယ်ဆိုရင်ကြာကြာထွက်နေတယ်လို့သိရဒါကိုဒီကံဝါအတ္တတံတော်ဒီကံအတ္တတမိတိပဇာနာတိနဝင်သက်ထွက်သက်ရှည်တယ်ဆိုလို့ရှိရင်အချိန်ကြာတယ်ဆိုရင်ကြာတယ်လို့သိပါတဲ့ဟုတ်လားပြီးတော့ရတ္တံဝအတ္တံတော်ရတ္တံအတ္တံမိတိပဇာနာတိရတ္တံဝပတ္တတံတော်ရတ္တံပတ္တံမိတိပဇာနာတိဝင်သက်ထွက်သက်တူတယ်အချိန်ကာလတူတယ်ဆိုရင်လည်းပဲဒါတူတယ်လို့သိပါတဲ့ဟောအရှိအတူနှစ်မျိုးရှိသွားပြီနော်အေးနောက်ပြီးတော့သုံးခုမြောက်ဘာပြောလဲဆိုတော့သဗ္ဗကာယသဗ္ဗကာယသင်္ခါရအတ္တသိတ္တမိတိသဗ္ဗကာယပဋိတံဝေရီအတ္တသိတ္တမိတိသိခတိသဗ္ဗကာယပဋိတံဝေရီပတ္တသိတ္တမိတိသိခတိတဲ့ဝင်သက်ထွက်သက်ကိုအစအလယ်အဆုံးအကုန်လုံးသိပြီးတော့ဝင်သက်ထွက်သက်အပေါ်မှာတတိကိုအဲ့ဒါလောက်ဆွဲဆွဲမြဲမြဲထားပြီးတော့ဝင်သက်ထွက်သက်ကိုဖြစ်စေရမေးတဲ့ဆိုလိုတာကလေကလေးဝင်လာတယ်နော်လေကလေးဝင်လာတယ်ဆိုလို့ရှိရင်အဲ့ဒီလေကလေးကဘလို့စပြီးတော့ဝင်လာတယ်လေအလေပိုင်းမှာဘလို့ရှိလဲဝင်တဲ့ကလေးပြီးသွားတော့ဘလို့လေးပြီးသွားတာလဲသိရအဲ့ဒါလိုပဲထွက်တဲ့ကလေးထွက်သွားတယ်ဆိုရင်လည်းပဲဘလို့စထွက်လာလဲပြီးတော့ဘလို့နေလဲဘလို့ဆုံးသွားလဲလို့ဝင်တဲ့ထွက်တဲ့ကိုတစ်ခုစီတစ်ခုစီမှာအစအလေအဆုံးသုံးပါလုံးသိအောင်ကြိုးစားရမယ်တဲ့အဲ့ဒါကိုဦးဇင်းတို့တပ္ပကာယပဋိတံဝေရီလို့အဲ့ဒါလိုမြတ်စွာဘုရားဟောတယ်ဒါဦးဇင်းတို့အသေးစိတ်ကြီးပြောဖို့အချိန်ကအများကြီးရမှာမဟုတ်ဘူးเนาะနောက်ပိုင်းမှာပြောစရာတွေအများကြီးကြံ့နေတယ်ဟုတ်လားဒါဥစဉ်တို့ပိဋကပေါင်းတော်တော်တို့အကြံမြင့်လေးပဲဒါပြောပြနောက်လေးခုမြောက်ကြတော့မြတ်စွာဘုရားကဘလို့ညွှန်ကြားလဲဆိုတော့ပတ္တံပယံကာယသင်္ခါရအတ္တသိတ္တမိတိသိခတိတဲ့เนา
Yung yin ne wen da go, nunyan tei mui zi bi ro, wen on cho za ya me de. Hola, legally gang, asabai no wa, chen yan tan dan wen da go, at the loom you chiam doa de ya go, nunyan yan tei ne mui li, psi on, cho za ya me. Daga de mem psi on lo damo, de mem psi on lo zi am lo, bi ro uzin do pio pia me. At the loom, twa li li, twa doa de kamale, yung yin chen tan ne twa li go, nunyan tei mui on, psi zi bi ro, three go tan bi ro, at the loom cho za ya me de. အဲ့ဒါဥစဉ်တို့ဒီအာနာပါနကမ္မထံကိုအရှိအတိုးအလုံးစုံကိုတိပြီးတော့အဲကျုံရင်ကြမ်းထန်းတာကိုနူးညံ့သိမ်မွေးစွာဖြစ်စေပြီးတော့ဝန်သက်ထဆက်ကိုအဲ့လိုဖြစ်အောင်ကြိုးစားရမယ်ဆိုလေးမျိုးမဟုတ်ဘူးလားဟုတ်တယ်အဲ့ဒါဥစဉ်တို့အာနာပါနကမ္မထံကိုတကယ်လက်တွေ့စီးပြန်းတဲ့အခါမှာစိတ်ကိုဒီဝင်လေထွက်လေရဲ့ထိခိုက်ရာနေရာကိုစုပ်ဆိုင်ပြီးတော့အာယုံပြုတ်ပြီးတော့မှတ်ရမယ်ပေါ
တဲ့လူတွေဆိုရင်အထက်နှခန်းကလေးမှာလာပြီးတော့ထိခိုက်နေတာကိုမသိနိုင်ဘူးလားသိနိုင်တယ်အဲ့ဒါလို့ထိတဲ့နေရာတနေရာရာလေးကိုစိတ်ဆိုင်ပြီးတော့ဝင်တိုင်းအဲ့ဒီထိတဲ့သဘောကိုသိထွက်တိုင်းလည်းအဲ့ဒီထိတဲ့သဘောကိုသိနေလို့ရှိရင်ရှည်ရှည်ဝင်တယ်ဆိုတာလည်းသိတယ်ရှည်ရှည်ထွက်သွားတယ်ဆိုတာလည်းသိတယ်ဆိုလိုတာကဝင်လေဟာကြာတယ်ဆိုတာကိုလည်းသိတယ်ထွက်လေကြာတယ်ဆိုတာကိုလည်းသိတယ်အဲ့ဒါလို့ပဲမကြာဘူးခဏလေးပဲဝင်ပြီးတော့ခဏလေးပဲထွက်သွားတယ်လို့အဲ့လိုလည်းသိတယ်ဟုတ်လားပြီးတော့အဲ့ဒီဝင်လေထွက်လေရဲ့အစအလယ်အဆုံးဆိုတဲ့ယခုနကပြောခဲ့တဲ့အချက်တွေကိုလည်းသူအသေးစိတ်သိလာတယ်ဆိုလိုတာကစိတ်ကငြိမ်းလာတဲ့အခါမှာဝင်လေထွက်လေရဲ့သဘောတဘာဝကိုအသေးစိတ်ပို့ပြီးတော့သိသွားတာဟုတ်လားအဲ့ဒါတဖြည်းဖြည်းနဲ့တမာတိအားကောင်းလာပြီဆိုတော့နောက်ဆုံးမြတ်စွာဘုရားညွှန်ကြားထားတဲ့နော်ပတ္တံပယံကာယသင်္ခါရအတ္တသိတ္တမိတိသိခတိယုံရင်ကြံထန်းတဲ့ဝင်လေကိုနူးညံ့သိမ်မွေ့စေရမယ်ဆိုတာကိုကနူးညံ့သိမ်မွေ့အောင်တမင်လုပ်တာမဟုတ်ဘူးဒီထိတာလေးကိုသိနေရင်သိနေရင်းနဲ့ဝင်လေလေးကတဖြည်းဖြည်းနဲ့နူးညံ့သွားတယ်အဲ့ဒါကိုအာယုံကိုမထင်ရှားဘူးဆိုပြီးတော့ဝင်လေကိုထင်ရှားအောင်အဲ့လိုကြီးမလုပ်ရဘူးတဲ့နော်အဲ့လိုလုပ်လို့သိတာကကိုယ့်ရဲ့တမာရီရဲ့အစွမ်းမဟုတ်ဘူးအာယုံကကြမ်းထမ်းလို့ကိုကသိတာဟုတ်လားအာယုံနှုတ်သွားရင်အဲ့ဒီနှုတာလေးကိုပဲလိုက်ပြီးတော့သိနိုင်အောင်ကြိုးစားရမယ်အဲ့ဒီကြတော့မှတမာရီကပို့ပြီးတော့ကြီးလာတယ်ဆိုတဲ့အတိတ်ပဲပေါ့ဟုတ်လားမိသက်တို့နားလည်မယ်ထင်ပါတယ်နော်အဲ့ဒါလိုပဲကြမ်းထမ်းတဲ့ထွက်လေကိုသိမ့်မွေးစွာလုပ်ရမယ်ဆိုတာကဒီလိုဒလဇက်တတိထားပြီးတော့နေခြင်းဒီပင်လျင်ဝင်လေထွက်လေလေးကတဖြည်းဖြည်းနဲ့ဒါသိမ့်မွေးသွားတယ်အဲ့လိုသိမ့်မွေးတဲ့အခါမှာနောက်ဆုံးသူကဝင်နေတာမှဟုတ်ပါရဲ့လားထွက်နေတာမှဟုတ်ပါရဲ့လားရှိမှရှိသေးရဲ့လားဝင်လေထွက်လေကရှိမှရှိရဲ့လားလို့ဆိုတဲ့အဆင့်ထိရောက်အောင်သူကနုံညံ့သိမ့်မွေးသွားလိမ့်မယ်အဲ့ဒါလို့ဆိုရင်လေဝင်လေထွက်လေကိုကြမ်းထမ်းအောင်မလုပ်ရဘူးအဲ့ဒီနူးညံ့မာတယ်ဆိုတာလေးကိုပဲစိုက်ပြီးတော့ဒါစိတ်ရလုံးเนาะတကယ်ကြီးမိုင်းများဟုတ်လားအဲ့ဒါကိုဘာလို့ရမလို့သိအောင်စူးစမ်းရမယ်ဟုတ်လားအဲ့ဒါလို့ဝင်လေထွက်လေကိုတကယ်ဒလဇက်ထိမှုကိုတိပြီးတော့နေပြီဒလဇက်တိနေပြီဆိုလို့ရှိရင်ဘာတွေဆက်တိလာမလဲတော့အဲ့မှာမြတ်စွာဘုရားကဟောဣဇတံဝါကာယေကာယ ानु ပတိဝိဟရတိတဲ့ကိုယ်ခန္ဓာကိုယ်မှာဝင်လေထွက်လေရှိနေတယ်ဆိုတာကိုအဲ့ဒီပုဂ္ဂိုလ်သိတယ်ဒါအတွင်းကိုသိတယ်ပေါ့။နောက်ဗဟိတာဝါကာယီကာယ ानु ပတိဝိဟရတိ။အဲ့လိုသိရင်လည်းစိတ်ကဘလို့အောင်းမိလဲဆိုတော့ဩသူများခန္ဓာကိုယ်လည်းဒီလိုဝင်လေထွက်လေနဲ့ရှင်သန်နေတာပဲ။ဩဝင်လေထွက်လေဟာတကယ်တမ်းကအသက်ရှင်သန်ရေးအတွက်ဒလဇက်လုံနေရတဲ့အလုတ်ကိစ္စတခုနော်တခါကြီးဒီမှကြီးများ။ဒါကိုတခါတမတော်ဦးဇင်းတို့တွေကရှင်သန်ရေးအတွက်အလွန်အရေးကြီးတယ်လို့မသိဘူး။နောက်စားရတော့ရမှဒါရှင်သန်ရေးအတွက်ဆေးကုရမှမရှင်သန်ရေးအတွက်အရေးကြီးတယ်လို့ထင်တာ။ဒီလေကလေးကပိသက်ပေါင်းသူတော်ကောင်းတို့မိနစ်ပိုင်းတောင်မှမရလို့မဖြစ်ဘူးဟုတ်ရဲ့လားအဲ့ဒါအမြဲတမ်းမလုပ်နေရတော့ဒီခန္ဓာကိုယ်ကလုပ်နေတယ်ဟုတ်ရဲ့လားအေးအဲ့ဒါလုပ်နေတယ်အဲ့တော့ကိုလည်းဩဝင်လေထွက်လေဟာအမြဲတမ်းရှိနေတယ်ဟိုရိုးရိုးလေးဒါကတိတ်ပြီးတော့မဆမ်းဘူးမလေးနဲ့ဘူးလို့မထင်နဲ့ဒီအတွေးလေးတွေကဟုတ်လားအဲ့ဒါလိုပဲငါခန္ဓာကိုယ်ဟာဝင်လေထွက်လေကိုအမိပြုတ်ပြီးတော့တည်တတ်နေသလိုဒီခန္ဓာကိုယ်ဟာဝင်လေထွက်လေဟာအမြဲတမ်းရှိနေသလိုတခြားသောပုဂ္ဂိုလ်တွေရဲ့ခန္ဓာမှာလည်းပဲဝင်လေထွက်လေရှိနေတယ်လို့စိတ်ကတွေးမိသွားတယ်ဟုတ်လားသိသွားတယ်အဲ့ဒါဗဟိတာဝါကာယေကာယ ानु ပတိဝိရတ္တိသူများရဲ့ခန္ဓာမှာလည်းပဲဝင်လေထွက်လေရှိတယ်ဆိုတာကိုသိတယ်ဆိုတဲ့အတိတ်ပဲပေါ့ဟုတ်ရလားတမင်သူများခန္ဓာမှာရှိတဲ့ဝင်လေထွက်လေကိုရှုလို့ရတာမျိုးကိုဆိုလိုတာမဟုတ်ဘူးတဲ့မာဇီစတော်ဘုရားကြီးရှင်းထားတာရှိနော်
ကိုခန္ဓာမှာဝင်လေထွက်လေကိုရှူရင်ရှူရင်နဲ့ဩသူများခန္ဓာမှာလည်းဒါမျိုးတွေရှိနေတာပဲလို့သိတာကိုရည်ရွယ်ပြီးတော့ပြောတာတဲ့ဟုတ်ရလားအေးအဲ့ဒါလို့သိရင်နဲ့နောက်ပိုင်းကျတော့ဘလောက်ထိသိလာလဲဆိုတော့သမုဒိယဓမ္မနုပ္ပတိဝါဟောဖြစ်ချင်းသဘောတရားကိုသိလာတယ်နော်ဝင်လေထွက်လေရဲ့ဖြစ်ချင်းသဘောတရားကိုသိလာတယ်နောက်ဝေယဓမ္မနုပ္ပတိဝါဝိဟရတိဒီဝင်လေထွက်လေရဲ့ပြည့်ချင်းသဘောတရားကိုသိလာတယ်ဟုတ်လားအဲ့ဒါမဟာကြီးဆရာဘုရားကြီးကဒီအဖွင့်အထကရာမှာတော့သူကဝင်လေထွက်လေကိုရှုရင်းနဲ့သမုဒိယဓမ္မနုပ္ပတိဝါဆိုတာကဖြစ်ကြောင်းတရားပေါ့ဒီလေတွေဟာဘာကြောင့်ဖြစ်လာတယ်ဒီပြက်ကြောင်းတရားဒီလေတွေဟာဘာကြောင့်ပြက်သွားတယ်ဖြစ်ကြောင်းပြက်ကြောင်းပဲအထကရာကဖွင့်တယ်တဲ့ဒါပေမဲ့ဆရာကြီးကတော့ဖြစ်ကြောင်းပြက်ကြောင်းကိုသိရင်ဖြစ်ချင်းပြက်ချင်းကိုလည်းသိတယ်တဲ့ဒါကြောင့်ဖြစ်ချင်းပြက်ချင်းကိုသိတယ်ဆိုတာလည်းပဲဒါအမှန်ပဲဆိုပြီးတော့ဆရာကြီးကအဲ့လိုဆုံးဖြတ်တယ်ဟုတ်ရလားဆိုလိုတာကဒီဝင်လေထွက်လေကိုပိဋကပေါင်းသူတော်ကောင်းတို့တတိကြီးစွာထားပြီးတော့နော်ဝင်တိုင်းထွက်တိုင်းတတိတလက်ဆက်ထားပြီးတော့လေ့ကျင့်မယ်ဆိုလို့ရှိရင်ဒီလေလေးရဲ့ဖြစ်ပေါ်လာတဲ့သဘောအကုန်ဆုံးသွားတဲ့သဘောဒီဝင်လေထွက်လေကိုတိနေတဲ့နံတရားတွေရဲ့ဖြစ်ပေါ်လာတဲ့သဘောပျက်စီးသွားတဲ့သဘောဖြစ်ချင်းပျက်ချင်းကိုအသေးစိတ်သိကိုသိမယ်မြင်ကိုမြင်မယ်တဲ့အဲ့ဒါဝိပဿနာဉာဏ်ကိုကူးသွားတာနော်ဒါကြီးမိုင်းမြဝင်လေထွက်လေကိုရှုရင်းနဲ့ဝိပဿနာဉာဏ်ကိုကူးသွားတာအဲ့ဒီလိုဝင်လေထွက်လေကိုဖြစ်ချင်းပြက်ချင်းကိုမြင်ပြီးတော့သိပြီးတော့ဉာဏ်နေရင်လာတော့ဘာဖြစ်တုံးဆိုတော့ဟောအဋ္ဌိကာယောတိဝါပနတတတိပိစုပဋ္ဌိတာဟောတိယံဝတေဝဉာဏမတ္တာယယံဝတေဝပဋိတ္တိမတ္တာယအနိတိဒောစဝိဟရတိနသကိဉ္စီလောကေဥပါဒိယတိတဲ့ဟောပါဠိလေးတွေရွတ်တာကဟိုမြတ်စွာဘုရားပြောထားတာဟာလက်တွေ့ကိုတကယ်အားထုတ်တဲ့အခါမှာကိုယ်တန်တမာဖြစ်လာပြီဆိုလို့ရှိရင်အော်ဘုရားလည်းဒီလိုဟောထားတာဒါကြောင့်ငါမှတွေ့နေကြုံနေတာဖြစ်နေတာတွေဟာဘုရားဟောတာနဲ့ညီတယ်လို့အားဖြစ်စေခြင်းလို့ဥစဉ်ကဒီပါဠိလေးတွေကိုရွတ်ပြတာဟုတ်ရလားအေးအဋ္ဌိကာယောတိဝါပနတတတိပိစုပဋ္ဌိတာဟောတိတဲ့အဓိပ္ပာယ်ကဘာလဲဆိုတော့အဲ့ဒီဝင်လေထွက်လေကိုပိဋကပေါင်းသူတော်ကောင်းတို့ဥစဉ်တို့တွေတကယ်သတိထားပြီးတော့ကြိုးစားနေမယ်ဆိုလို့ရှိရင်အသိဉာဏ်ကဘလို့ဖြစ်လာတုံးဆိုတော့အဋ္ဌိကာယောတိတဲ့ဩဒီဝင်လေထွက်လေရုပ်အပေါင်းကာယမျှတာဖြစ်နေပါလားဟုတ်လားငါဆိုတာမပါဘူးသူဆိုတာမပါဘူးတတ္တဝါဆိုတာမပါဘူးအဲ့ဒီအမြင်တွေကရှင်းသွားတယ်ပေါ့ဟုတ်လားဒီဝင်လေထွက်လေလေးပဲရှိတယ်ဒီဝင်လေထွက်လေလေးပဲတကယ်အရှိတရားဟုတ်လားဝင်လေထွက်လေကတကယ်တမ်းကတော့ခန္ဓာကိုယ်တစ်ခုလုံးနဲ့ဆက်ဆက်နေတာပါဝင်လေထွက်လေကိုသိမယ်ဆိုရင်ခန္ဓာကိုယ်တစ်ခုလုံးကိုသိနိုင်တယ်မြင်နိုင်တယ်ဟုတ်ရလားအဲ့ဒီတော့အဲ့ဒီလိုကာယကိုကိုကဒါကာယ ानु ပတ္တနာသတိပဋ္ဌာန်နဲ့ပဲပါတာနော်အေးသတိကလေးထားနေလို့ရှိရင်ငါသူတပါးဆိုတဲ့အမြင်တတ္တဝါပုဂ္ဂိုလ်ဆိုတဲ့အမြင်တွေကင်းကွာပြီးတော့ဩဒီသဘောကလေးတက်တက်ပဲဖြစ်နေတာဟောအဋ္ဌိကာယောတိဝါပနတတတိပိစုပဋ္ဌိတာဟောတိတဲ့သတိကလေးကအဲ့ဒီလိုလေးအတိကလေးကအဲ့ဒီလိုလေးဝင်းလာတယ်ငါဆိုတာမရှိဘူးသူဆိုတာမရှိဘူးဒီရုပ်တဘာဝတက်တက်ဒီရုပ်ကိုသိနေတဲ့နံတဘာဝတက်တက်ဒါဒီပဲဖြစ်နေတာဒီကာယပဲဖြစ်နေတာအပေါင်းစုပဲဖြစ်နေတာလို့သိလာတယ်တဲ့တတိယလာတယ်ပေါ့တတိအမှတ်ရတဲ့သဘောဖြစ်လာတယ်ဟုတ်လားအဲ့ဒီတတိဟာတဲ့ယံဝတေဝညာဏမတ္တာယအသိဉာဏ်ကိုတိုးပွားဖို့အလွတ်ငါဖြစ်တယ်တဲ့အဲ့ဒီတတိလေးဟာဘာကိုတိုးဖို့အသိဉာဏ်တွေတိုးဖို့ဖြစ်တယ်တဲ့ဟုတ်လားယံဝတေဝပဋိတ္တိမတ္တာယတဲ့တဖန်တတိကိုတိုးပွားစေယုံငါဖြစ်တယ်တဲ့ဆိုလိုတာကဒီကာယပဲဖြစ်နေတယ်ငါသူတစ်ပါးယောက်ျားမိန်းမမပါဘူးဒါလေးပဲဒီရုပ်သဘောလေးပဲဖြစ်နေတယ်သဘောလေးမျှဖြစ်နေတယ်လို့သိတဲ့အတိကလေးဟာတဲ့ဉာဏ်တိုးဖို့ဖြစ်တယ်တတိတိုးဖို့ဖြစ်တယ်တဲ့ဟောအားရစရာကောင်းတယ်နော်တတိတွေဉာဏ်တွေဆိုတာဒီနည်းနဲ့တိုးပွားပြီးတော့ယူရတာဟုတ်လားတဲ့အဲ့ဒီမိုင်းမြအေးအဲ့ဒါဟာတတိတိုးဖို့ဉာဏ်တိုးဖို့ဖြစ်တယ်တဲ့ဒါတွေမကဘူးတဲ့နတ်စလောကေကိဉ္စီဥပန္တိယတိနော်ဟောဒီလောကကြီးမှာတစုံတစ်ခုကိုမျှမစွဲလန်းမဲနဲ့တဏှာဒိဋ္ဌိဖြင့်မမှီတွယ်ပဲနဲ့နော်တကယ့်ချမ်းချမ်းသာသာတန်တန်ရှင်းရှင်းအဲ့ဒီအချိန်မှာသူဟာအဆင်မြင့်မြင့်နေနိုင်တယ်တဲ့နော်ဆွဲလန်းမှုကိုအဲ့ဒီအချိန်မှာခွာထားတာလို့ဆိုလိုတာအကြံပြန်ဟုတ်ရလားအဲ့ဒါဘေးသဘောသူတော်ကောင်းတို့ဟောအာနာပါနကိုရှုရင်းနဲ့ဇက်တိုက်ဖြစ်ပေါ်လာတဲ့သဘာဝလေးတွေကိုဒါဥစဉ်ကအကျေတဝန်ပြောပြတာအဲ့ဒီနေရာမှာဘေးသဘောသူတော်ကောင်းတို့နောက်ပြောတဲ့အပိုင်းတွေကြတော့ဒီလောက်ဥစဉ်တို့အသေးစိတ်အကျေတဝန်ပြောဖို့အချိန်ရမှာမဟုတ်ဘူးเนาะဒါကြောင့်အခုပြောတာကိုတည်တည်ချာချာတစ်ခါတည်းမှတ်ခဲ့ဟုတ်လားအာနာပါနာကိုနီးလေးမျိုးနဲ့မြတ်စွာဘုရားမညွန်ကြားဘူးလား
ဟုတ်လားဒီကရှည်တယ်ဆိုတာရရတတူတယ်ဆိုတာရဟုတ်လားတပ္ပကာယပဋိတံဝေဒီအစအလေအဆုံးကိုသိရမယ်ဆိုတာရဟုတ်လားပတ္တံပယံကာယသင်္ခါရအတ္တသိတ္တမိတိဟုတ်လားယုံရင်ကြံထန်းတာကိုနူးညံ့စေရမယ်ဆိုပေါ့လေးမျိုးမဟုတ်လားဟောတယ်အဲ့အဲ့တိုင်ပိဋကပေါင်းသူတော်ကောင်းတို့ကြိုးစားအားထုတ်တဲ့အခါမှာဟောငါတန်တမာဒါရှိသလိုသူများတန်တမာလည်းဒီလိုတွေဖြစ်နေတာပါလားလို့ဟောသိလာတယ်ညံကလေးတွေဘာဖြစ်လာတော့များလာတယ်သွားပုံလေးကဟုတ်ရလားပြီးတော့ပါတော့သမုဒိယဓမ္မနုပ္ပတိဝါနော်ဖြစ်ချင်းသဘောတရားတွေကိုသိလာတယ်ဝေယဓမ္မနုပ္ပတိဝါပြည့်ချင်းသဘောတရားတွေကိုသိလာတယ်ဟောဖြစ်ချင်းပြည့်ချင်းကိုသိတဲ့အဆင့်ထိညံကဘာဖြစ်လာတော့တက်လာတယ်ဒါတွေမကဘူးအဋ္ဌိကာယောတိဝါပနတနော်ကာယမျှသာဖြစ်နေတယ်ဒီရုပ်ပိုင်းလေးဒီရုပ်ကလေးဖြစ်နေတယ်ရုပ်ကလေးမျှဖြစ်နေတယ်ပုဂ္ဂိုလ်တ attva မပါဘူးပေါ့ဟုတ်လားအဲ့ဒါလို့သိလာတယ်အဲ့ဒီအသိဟာတတိတွေတိုးပွားဖို့ဉာဏ်တွေတိုးပွားဖို့အလွန်ငါသာဖြစ်တယ်မစွဲလန်းခြင်းအလွန်ငါသာဖြစ်တယ်မစွဲလန်းမဲနဲ့တဏှာဒိဋ္ဌိအညစ်အကြေးမတီးဘဲနဲ့တန်တန်ရှင်းရှင်းစိတ်ကလေးဟာဖြစ်မနေဘူးလားဖြစ်နေတယ်ဟောအဲ့ဒီအကျိုးတရားပိုင်းဆိုင်ရာလို့ပြောကြပါစို့နော်အေးအဲ့ဒီသိတဲ့အပိုင်းကြတော့သူကအာနာပါနကိုရှုမှအဲ့ဒါလို့သိတာမဟုတ်နောက်ပြောမယ့်အပိုင်းတွေကိုရှုလို့ရှိရင်လည်းအဲ့ဒီအကျိုးရလက်သဘောမျိုးဟုတ်လားအဲ့ဒီသဘောတဘာဝမျိုးကဖြစ်ကိုဖြစ်မှာဟုတ်လားနောက်ပြောတဲ့အပိုင်းတွေကြတော့ဦးဇင်းတို့ကအကျဉ်းမြင်ပဲပြောသွားတော့မှာဟုတ်ရလားအခုဦးဇင်းတို့ဒါအာနာပါနပပပဲဒီဥစ္စာကနော်အာနာပါနဟာအဓိကကလည်းဝင်လေထွက်လေထိတဲ့နေရာလေးကိုစူးစိုက်ပြီးတော့ဒါလေးကိုတတိမလွတ်စေနဲ့ထိတိုင်းပဲသိအောင်လုပ်နေနော်ထိတိုင်းပဲသိအောင်လုပ်နေနောက်တော့ဝင်လာထွက်တယ်ဆိုတာထက်ထီတယ်ဆိုတာကပိုးပြီးတော့တင်းရှားလာတယ်။နဝင်းနေတာလားထွက်နေတာလားဆိုတာကိုသုံးသပ်တာထက်ဟုတ်လားဝင်လဲထီတာပဲထွက်လဲထီတာပဲလေသူဟာကဟုတ်တယ်မို့လားအေးအဲ့တော့ပိဋကပေါင်းသူတော်ကောင်းတို့ဒါဦးဇင်းတို့အာနာပါနရှုမှတ်ပွားများတဲ့နေပေါ့ဟုတ်လားအဲ့ဒီတိုင်းရှုမှတ်ပွားများသွားလို့ရှိရင်ဒါဖြစ်ချင်းပြည့်ချင်းကိုသိပြီးတော့နော်တတိတွေဉာဏ်တွေတိုးတက်လာပြီးတော့နောက်ကိလေသာကင်းကွာပြီးတော့နောက်ဆုံးမဉဏ်ဖွဉဏ်ကိုမရနိုင်ဘူးလားရနိုင်တယ်ဒါဒီတစ်ပိုင်းနဲ့ရနိုင်တယ်ဆိုကြပါစို့သမုဒ္ဒရာကိုသွားတယ်စိတ်ကန်းတွေအများကြီးရှိတယ်ဟိုစိတ်ကန်းကဆင်းမဒီစိတ်ကန်းကဆင်းမမဟုတ်ဘယ်စိတ်ကန်းကဆင်းဆင်းသမုဒ္ဒရာတဲ့ကိုရောက်နိုင်တာပဲဒီအာနာပါနတစ်ခုတည်းနဲ့တရားဓမ္မတို့တကယ်လုံးလဝရိယပြင်းထွန်စွာကြိုးစားမယ်ဆိုလို့ရှိရင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်တယ်ဟုတ်ရလားဒါပေမဲ့မြတ်စွာဘုရားကာယ ानु ပသနာတတိပဌာန်းမှာဒါနိဗ္ဗာန်တည်းဟူသောပင်လေကြီးကိုဝင်ဖို့အတွက်စိတ်ကန်းကြီး14ကိုဟောထားတယ်လို့နားလည်ရမှာနော်ဝင်တဲ့အခါမှာဒါကကျိုးစားတဲ့အခါမှာကိုယ့်ရဲ့စိတ်နဲ့ဟိုကိုက်ညီဖို့ကိုယ့်ရဲ့ဇေယိုက်နဲ့ကိုက်ညီဖို့လဲလိုတာပေါ့လေဒါသည်များသောအားဖြင့်တော့ကျိုးစားကြည့်ရင်တော့ကိုက်ညီကြမှာပါကြီးပဲလေလို့ဦးစင်းကတော့ထင်ပါတယ်ဟုတ်ရလားဘယ်ကမ္မထံကိုပဲကျိုးစားတကယ်ကျိုးစားရင်တော့ဖြစ်မှာပါပဲဟုတ်ရလားအေးအဲ့တော့ဦးစင်းတို့နောက်ဒုတိယမြောက်အပိုင်းကဘာလဲဆိုတော့ဣရိယာပဌာပပတဲ့အဲ့ဒီအပိုင်းကတော့ပြောရတာလွယ်ပါတယ်ဣရိယာပဌာပပဆိုတာကခန္ဓာကိုယ်မှာဒကာဓမ္မတို့ဦးစင်းတို့ယက်တီနိုင်ရေးအတွက်ဣရိယာပုတ်ကြီး၄ခုနဲ့ပြုပြင်နေရတယ်ဒီခန္ဓာကိုယ်ဟုတ်လားဘာလုပ်တယ်သွားနေတာမရှိဘူးလားရှိတယ်အမြဲတမ်းထိုင်နေလို့ဖြစ်တာမဟုတ်ဘူးเนาะသွားတယ်ရက်တယ်ထိုင်နေလျောင်းနေဆိုပြီးတော့ဣရိယာပုတ်ကြီး၄ခုရှိတယ်အဲ့ဒါမြတ်စွာဘုရားကဂိဆံတော်ဝါဂိဆာမိတိပဇာနာတိတဲ့သွားရင်သွားတယ်လို့သိပါတဲ့เนาะထီတော်ဝါထီတော်မိတိပဇာနာတိရက်နေရင်လည်းရက်နေတယ်လို့သိပါတဲ့နိသိဏောဝါနိသိဏောမိတိပဇာနာတိထိုင်းနေရင်လေထိုင်းနေတယ်လို့သိပါတရားတော်ဟောတရားတော်မိတိပဇာနာတိเนาะလျောင်းနေတယ်ဆိုရင်လေလျောင်းနေတယ်လို့သိပါဟောတရားကဘာထူးဆန်းတာလဲလို့မထင်နဲ့เนาะသွားရင်သွားတယ်လို့သိရက်ရင်ရက်တယ်လို့သိထိုင်းရင်အိပ်ရင်ထိုင်းနေအိပ်တယ်လို့သိထူးဆန်းလိုက်တာဒါမှန်တရားလားလို့အဲ့လိုမအောင်မိနဲ့เนาะဒကာဓမ္မတို့ဦးဇင်းတို့တကယ်ကတော့သွားနေရင်သွားနေတယ်လို့မသိတာပဲများတယ်သွားတော့သွားနေတာပဲဒါပေမဲ့သွားနေတယ်လို့မသိပါဘူးတွေးကြရတွေးပြီးတော့ကြည့်ကြရကိုကြည့်ပြီးတော့ဟုတ်လားခြေလမ်းမပြတ်ယုံမြတော့အလုတ်ဖြစ်ယုံတော့ပဲစိတ်ဆိုင်ပြီးတော့သွားနေတာဟုတ်လားသွားနေတဲ့အချိန်မှာသွားနေတဲ့အမှုအရာသွားနေတဲ့အနေအထားကိုစိတ်ဆိုင်မိတဲ့အချိန်ဟာเนาะတရားမှာတစ်ချိန်တောင်ရှိခြင်းမှရှိမယ်တရားခိုင်နှုံးတောင်ရှိခြင်းမှရှိမယ်ဟုတ်လားများသောအားဖြင့်တတိဟာဒီထဲမှာမရှိဘူးကိုတွေးကြတာတွေးနေမယ်အတိတ်ကိုတွေးမယ်အနာဂတ်ကိုတွေးမယ်မဖြစ်ခဲ့ပြီးစားကိစ္စမဖြစ်သေးတဲ့ကိစ္စဒါတွေနဲ့ပဲအချိန်ကုန်ပြီးတော့ဒကာမတို့ဦးရှင်တို့သွားနေတာမရှိဘူးလားရှိတယ်အဲ့လိုပဲရက်နေရင်လည်းရက်နေတယ်လို့မသိပါဘူးဆိုလိုတာကယထာယထာဝါပနတ္တကာယောပနိဟိတောဟောတိတထာတထာနံပဇာနာတိတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ခန္ဓာကိုယ်မှာဖြစ်နေတဲ့ပုံစံအတိုင်းလေးနော်ကိုယ်ဘယ်လိုလေးဖြစ်နေတယ်လဲအဲ့ဒီဖြစ်နေတာလေးကိုဖြစ်နေတဲ့အတိုင်းလေးသိတဲ့
ဒါအနှစ်ချုပ်ပြီးတော့ပြောတာနော်ဣရိယာပဌာပပကိုဟုတ်လားတကယ်ကြီးမိုင်းမြာဣရိယာဘုတ်တခါလေးဟိုထိုင်တာလည်းမဟုတ်ရက်တာလည်းမဟုတ်ခတ်ဆောင်ဆောင်လေးနေတာမျိုးပလက်ကလေးထံပေါ်မှာအိတ်နေတာမျိုးအဲ့ဒါမျိုးကမရှိဘူးလားရှိတယ်ဘယ်လိုပုံစံမျိုးပဲဖြစ်နေဖြစ်နေအဲ့ဒီဖြစ်နေတဲ့ပုံစံလေးကိုဖြစ်နေတဲ့အနေအထားလေးတိုင်းအမှန်တိုင်းသိအောင်ကြိုးစားရမယ်အဲ့ဒါကိုတတိဆိုင်ပြီးတော့ထားရမယ်ဟုတ်လားအဲ့ဒါဦးဇင်းတို့မာဇီဆရာဘုရားကြီးကတော့ဒါအသေးစိတ်ညွှန်ကြားတာပေါ့သွားတယ်ဆိုရင်သွားတယ်လို့သိဆိုတဲ့နေရာမှာဟုတ်လားခြေလမ်းလေးကြွာလာတယ်ရှေ့တိုးတယ်နင်းချလိုက်တယ်ဟုတ်လားအဲ့ဒါကိုကိုကသိပါများလို့ရှိရင်ဒီခြေတလန်းအတွင်မှာနော်ရုပ်တဘာဝနော်ကြွတက်လာတဲ့ပေါ့တဲ့သဘောဟုတ်လားပြီးတော့လေးသွားတဲ့သဘောထိတဲ့သဘောဒါသဘာဝတရားတွေပဲခုနကတုန်းကဝင်လေထွက်လေကိုမှတ်တော့လေဒါသဘာဝတရားပဲမို့လားဟုတ်တယ်နော်အဲ့ဒါလိုပဲသွားရထိုင်လျောက်ဣရိယာပုတ်၄ပါမှတ်ပြီရှုပြီဆိုလို့ရှိရင်လည်းဒါသဘာဝတရားကိုပဲရှုမှတ်ရရောက်တယ်။ဒါကြောင့်သူ့ကိုရှုလို့ရှိရင်လည်းပဲဟောဣတိအစ္ဆတံဝါကာယေကာယ ानु ပတိဝိရတိဗဟိတဝါကာယေကာယ ानु ပတိဝိရတိဟောမိမိခန္ဓာကိုယ်ဟာဒီလိုသွားနေတယ်သူများလည်းပဲသွားနေတာမရှိဘူးလားရှိတယ်ဟုတ်လားအစ္ဆတဗဟိတတွေနားလေလာတယ်ပေါ့ပြီးတော့ဘာတော့သမုဒိယဓမ္မ ानु ပတိဝါဖြစ်ချင်းကိုသိတယ်ဝေယဓမ္မ ानु ပတိဝါပြက်ချင်းကိုသိတယ်ဟောဖြစ်ချင်းပြက်ချင်းသူလည်းပါလေသိနိုင်တာပဲဒါတွေမကဘူးအဋ္ဌိကာယောတိဝါပနတ္တနော်ကာယမျှတာဖြစ်နေတယ်ငါသူတပားမပါဘူးပုဂ္ဂိုလ်တ attva မပါဘူးအဲ့ဒီအတိအဲ့ဒီတတိလေးဟာအဲ့ဒီတတိလေးဖြစ်လာတာဟာတတိကိုတိုးပွားဖို့အတိဉဏ်ကိုတိုးပွားဖို့အလွန်ငါသာဖြစ်တယ်မစွဲလမ်းမဲနဲ့နေခြင်းဖြစ်တယ်လို့အဲ့ဒီသဘောတဘာဝတွေဆက်ပြီးတော့ဖြစ်မလာဘူးလားဖြစ်လာတယ်အဲ့ဒါကြတော့တော်တော်မြင့်မြတ်တဲ့အပိုင်းကိုရောက်သွားပြီနော်အဲ့တော့ဣရိယာပုတ်၄ပါးကိုရှုမှတ်ခြင်းတည်းလည်းပဲအာနာပါနကိုရှုမှတ်တော့ရရှိတဲ့မြင့်မြတ်မှုတွေကိုရတယ်လို့သူလည်းမရဘူးလားရပါတယ်ဟုတ်လားဒန်းတူဟောထားတာเนาะမြတ်စွာဘုရားကเนาะဒန်းတူဟောထားတာအဲ့ဒီအပိုင်းလေးတွေကဦးဇင်းတို့နောက်ပိုင်းတွေကြတော့အကျေပြောမှာမဟုတ်တော့ဘူးเนาะအေးဒါကဦးဇင်းတို့ဣရိယာပုတ်၄ပါးရှုမှတ်ပွားများတဲ့နေပေါ့ဣရိယာပဋ္ဌဒါကာယ ानु ပတနာတတိပဋ္ဌာန်တွေကနေဖြာထွက်လာတဲ့အကြောင်းအရာတွေကိုပိဋကပေါင်းသူတော်ကောင်းတို့ဒါစိတ်ရှိလက်ရှိပြောနေတယ်စိတ်ရှိလက်ရှိနားထောင်နေကြတယ်ပေါ့เนาะအေးအဲ့ဒါဦးဇင်းတို့နောက်တတိယပိုင်းကဘာလဲဆိုတော့တံပဇိညာပပ္ပာတဲ့တံပဇိညာဆိုတာပိဋကပေါင်းသူတော်ကောင်းတို့တတိတံပဇိင်ဆိုပြီးတော့တွဲသုံးညတာတွေမရှိဘူးလားရှိတယ်နော်တံပဇိညာတံပဇာနာတို့ကအပြားအဖြင့်သိတယ်ပေါ့တံပဇာတံပဇိညာအဲ့ဒါကြတော့မြတ်စွာဘုရားကတို့ကအသေးစိတ်အမှုအရာလေးတွေကိုသိအောင်ကြိုးစားခိုင်းတဲ့အပိုင်းကိုရောက်လာတယ်နော်အသေးစိတ်ဦးဇင်းတို့အသေးစိတ်လို့တည်ခိုင်းလဲဆိုတော့အဘိက္ခံတွေပဋိက္ခံတွေတမ္ပဇာနာကာရီဟောတိတဲ့နော်ရှေ့ကိုတက်တယ်ဆိုရင်ရှေ့ကိုတက်တယ်လို့သိပါနောက်ကိုဆုတ်တယ်ဆိုရင်နောက်ကိုဆုတ်တယ်လို့သိပါဟောသွားရင်လာရင်နဲ့ဟောလာဆိုင်နေပြူထဲမှာကိုယ်ဈေးရောင်းရင်နဲ့ရှေ့နေနေလေးတိုးသွားလိုက်နောက်လှည့်လိုက်ဒါမျိုးတွေလုပ်နေတာမရှိဘူးလားရှိတယ်အဘိက္ခံတွေပဋိက္ခံတွေတမ္ပဇာနာကာရီဟောတိအဲ့ဒါကိုလည်းပဲတတိကလေးထားပြီးတော့သိအောင်ကြိုးစားရမယ်အာလောကိတေဝီလောကိတေတမ္ပဇာနာကာရီဟောတိတဲ့တဲ့တဲ့ကြည်တယ်တစောင်းကလေးကြည်တယ်ဟောတရားထုတ်တဲ့လူဆိုတာကအိန္ဒိယပြက်အောင်မော့ကြည်တာမျိုးတွေဘာတွေအဲ့ဒါမျိုးကြတော့မြတ်စွာဘုရားကမဟုတ်ဘူးပေါ့အမှန်ကတော့မော့ကြည်လဲကြည်တယ်လို့သိရမယ်ပေါ့သို့တော်စာထဲမှာတော့ဟောထားတာကတဲ့တဲ့ကြည်တယ်တစောင်းကြည်တယ်အိန္ဒိယရကြည်တယ်လို့ဆိုလိုတာပါပဲဟုတ်လားအဲ့ဒါကိုလည်းဘာလို့ရမတုံးသိအောင်ကြိုးစားရမယ်သတိထားရမယ်ပြီးတော့သမိတ်ရှိတေပတာရိတေတံပဇာနာကာရီဟောတိတဲ့ခန္ဓာကိုယ်ရဲ့ဟိုဦးဇင်းတို့အကွေးအစ်စ်တွေကိုကွေးတယ်ဆန့်တယ်မရှိဘူးလားရှိတယ်လက်တွေကွေးတာဆန့်တာရှိတယ်ခြေထောက်တွေကွေးတာဆန့်တာရှိတယ်ခါတွေကိုကွေးတာဆန့်တာရှိတယ်အဲ့ဒီကွေးတာဆန့်တာကိုလည်းသိအောင်ကြိုးစားရမယ်တဲ့တမစင်ညာဘိုင်းမှာပြောတာကဟုတ်ရလားပြီးတော့ဘာပြောတုံဆိုတော့သင်္ကတိပတ္တစီဝရဓာရဏီတမဇာနာကာရီဟောတိတဲ့နော်တပိတ်သင်္ကန်းတွေကိုယူပြီးတော့ကင်နေသင်္ကန်းကိုယုံနေရမ်းနေလူတွေဆိုရင်တော့အင်ကြီးဝတ်တယ်ပေါ့ဟုတ်လားပကံခွဲရောက်ကိုကင်နေပြောလို့မရဘူးလားအေးအဲ့ဒီကိစ္စတွေကိုလည်းပဲအသေးစိတ်သိရမယ်တဲ့နော်ပြီးတော့ဗာလဲဆိုတော့အတိတေခာယိတေတာယိတေတမ္ပဇာနာကာရီဟောတိတဲ့နော်အတိတေခာယိတေအတိတေပိတေခာယိတေတာယိတေစားတယ်တောက်တယ်ခဲတယ်ရက်တယ်ဟောနော်အစာအာဟာရနဲ့ပတ်သက်ပြီးတော့ဒါမြတ်စွာဘုရားကစုံအောင်ပြောတာပါအဲ့ဒါကိုသိရင်လည်းပဲအဲ့ဒါကိုဖြစ်တယ်ဆိုရင်လည်းသိအောင်ကြိုးစားရမယ်တဲ့ပြီးတော့ဥ္စာရပတ္တာဝကံမေတမ္ပဇာနာကာရီဟောတိတဲ့ကျင်ကြီးကျင်ငယ်ကိစ္စပြုတဲ့အခါမှာလည်းပဲတတိကလေးထားပြီးတော့သိပြီးတော့ပြုရမယ်တဲ့အသေးစိတ်ညွှန်ကြားတာနော်မြတ်စွာဘုရားက
ပြီးတော့မှအနှစ်ချုပ်ပြီးတော့ဂတိထိတိနိသိဉ္စီနော်ဂတိထိတိနိသိဉ္စီသွားတယ်ရက်တယ်ထိုင်တယ်သုတ်တယ်အိတ်တယ်နော်ပြီးတော့ဇာဂရိတိနိုးလာတယ်ဘာတိတိစကားပြောတယ်တုန်နိပါဝေစိတ်စိတ်နေတယ်အဲ့ဒီအခြေအနေမျိုးမျိုးကိုလည်းပဲသိအောင်လုပ်ပါတဲ့ဘာမှကိုမကြံတော့ဘူးနော်ဒကာကြီးမိုက်မြဂတိထိတိနိသိနိသိဉ္စီသုတ်တယ်ဇာဂရိတိပါတိတေတုံနှိပါဝေနော်ဒကာဓမ္မတို့ဥရှင်တို့ဘဝမှာဖြစ်နေတဲ့အခြေအနေတွေကိုအမှန်အတိုင်းမလုပ်ရမတော့သိအောင်ကြိုးစားရမယ်ဒါတမစဉ္ညာပပပဲအဲ့ဒါလို့သိအောင်လုပ်မယ်ဆိုလို့ရှိရင်သူလည်းပဲယခုနကပြောခဲ့တဲ့အသိဉာဏ်တွေဖြစ်လာဖြစ်ချင်းပြည့်ချင်းတွေကိုသိလာမယ်နော်ပြီးတော့လောကကြီးကိုမကက်ညိပဲနဲ့နော်ကိလေသာတွေကင်းပြီးတော့တတိတွေဉာဏ်တွေတိုးလာလိမ့်မယ်လို့မြတ်စွာဘုရားမဟုတ်ဘူးလားဟုတ်တယ်အဲ့ဒါတမစဉ္ညာပပပေါ့ဦးဇင်းတို့ဒီနေရာမှာတမေညပပဆိုတာ ਨੇ ပတ်သက်ပြီးတော့ဒီအပိုင်းထဲမှာပြောစရာလေးတခုတော့ရှိတယ်။အဲ့ဒါကဘာလဲဆိုတော့ဟိုတမစဉ်တရားဟာ၄ပါးရှိတယ်ဆိုတဲ့အကြောင်းကိုပြောချင်။နော်။တမစဉ်ညတရားဘယ်နှပါးရှိတယ်။၄ပါးပါဗျာ။၄ပါးရှိတယ်။အဲ့ဒါဘာလဲဆိုတော့ဦးဇင်းတို့တတ္ထကတမစဉ်နဲ့နံပါတ်၁ကတတ္ထကတမစဉ်ဆိုတာကလှုပ်တော့မယ်ပြောတော့မယ်တွေးတော့မယ်တခုခုပေါ့လေသွားမယ်လာမယ်စားမယ်တောက်မယ်ဘာပဲလှုပ်လှုပ်မလှုပ်သေးခင်မှာဒါအကျိုးရှိမလားအကျိုးမြတ်မဲ့လေမလားလို့အကျိုးရှိအကျိုးမဲ့ကိုစဉ်းစားတာကိုအဲ့ဒါတတ္ထကတံပစင်လို့ခေါ်တယ်ဒကာဓမ္မတို့ဦးဇင်းတို့မှာအဲ့ဒီတတ္ထကတံပစင်လဲနဲတာပဲနော်လှုပ်ချင်လှုပ်ချလိုက်တာပဲသိပြီးတော့မစဉ်းစားဘူးပေါ့ဟုတ်လားအကြီးကြီးတွေလှုပ်မယ်ဆိုရင်တော့စဉ်းစားတာပေါ့အသေးလေးတွေကြတော့စဉ်းစားတာရှိလားမရှိဘူးနော်ရေတောက်တော့မယ်ဆိုရင်အကျိုးရှိမလားအကျိုးမဲ့မလားအဲ့လောက်ထိတော့လူတွေဟာစဉ်းစားသလားမစင်းသားဘူး။တော့မစင်းသားလို့တခါလေးမှားသွားတာပေါ့မရှိဘူးလား။ဟာရှိတာပေါ့။တခါလေးကိုဘာစားထားလို့စားထားမှမသိ။မတည့်တာကိုဆက်ပြီးတော့စားမိတာမျိုးကမရှိဘူးလား။ဒါကြောင့်အလုပ်တစ်ခုမလုပ်သေးခင်မှာဒါဟာအကျိုးရှိမလားအကျိုးမဲ့မလားလို့စဉ်းစားဖို့လိုတယ်တဲ့။ဆင်ခြင်ဖို့လိုတယ်။အဲ့ဒါတတ္ထကတံပစင်တဲ့။နော်။နောက်ပြီးတော့ဦးဇင်းတို့နံပါတ်၂ကသဗ္ဗာယတံပစင်တဲ့။သဗ္ဗာယတံပစင်ဆိုတာကဒါလုပ်လို့သင့်တော်ပါမလားမသင့်တော်ဘူးလားဆိုတာကိုစဉ်းစားရတယ်။အကျိုးရှိတယ်ဆိုအောင်တော့တင့်တော်မှာတချို့ကိစ္စကလုံရမတင့်တော်ရင်မလုံရဟောသူကပို့ပြီးတော့နူးညံ့သွားတယ်နော်တကယ်ကြီးမိုက်မြားဆိုကြပါစို့ဟိုတရားဟောတာဟာအကျိုးရှိတဲ့အလုပ်ပါပဲသို့တော့စီဝါရေးအကြောင်းပြောနေတဲ့အလုပ်ရှုပ်နေတဲ့လောကီအခြေအနေလုံနေတဲ့အချိန်မှာကိုကတရားသွားဟောလို့ဖြစ်မလားမဖြစ်ဘူးဟုတ်တယ်နော်တကယ်ကြီးမိုက်မြားဟောအကျိုးရှိတိုင်းလည်းပဲလုံလို့ဖြစ်တာမဟုတ်တချို့ကိစ္စကလုံတဲ့နဲ့အချိန်ကြာမှာလုံရတယ်ပြောတဲ့နဲ့လူကမှပြောရတယ်ဟိုအကျိုးရှိတဲ့စကားပါပဲကောင်းမြတ်တဲ့စကားပါပဲသို့တော့ဒီလူကသိပ်ပြီးတော့မိုက်မဲတဲ့လူကိုစကားကိုလက်ခံနိုင်မဲ့အခြေအနေမရှိမှုမျိုးဆိုရင်ပြောလို့ဖြစ်မလားဟိုအကျိုးရှိတဲ့အလုပ်ပင်ဖြစ်တော်လဲပဲမသင့်တော်ဘူးပေါ့ဟုတ်လားအဲ့ဒီတော့အဲ့ဒီအပိုင်းလေးကပို့ပြီးတော့နက်နဲတဲ့အပိုင်းရှိတယ်နော်အဲ့ဒါကပါလေသဗ္ဗာယတံပစင်လှုပ်သင့်မလှုပ်သင့်ဆိုတာလေးကိုချင့်ချိန်တာပေါ့တော့စဉ်းစားရမယ်ဒီတံပစင်နှစ်ပါးကဥစဉ်တို့လောကီကိစ္စမှာလည်းပဲကြီးပွားကြောင်ချမ်းသာကြောင်တရားလို့ဆိုတယ်နော်လုပ်တစ်ခုလုပ်တော့မယ်ဆိုရင်အကျိုးရှိမလားမရှိဘူးလားစဉ်းစားအကျိုးရှိတယ်ဆိုရင်တောင်းမှဒါအခုလုပ်သင့်ပြီလားမလုပ်သင့်ဘူးလားလို့စဉ်းစားအောင်တဲ့အကျိုးမရှိဘူးဆိုရင်တော့လုပ်သင့်မလုပ်သင့်ကိုဆက်ပြီးတော့မစဉ်းစားတော့နဲ့လုံးဝကိုမလုပ်သင့်ဘူးပေါ့တော့ပေါ့ရဲ့လားအေးအဲ့တော့ဦးဇင်းတို့တတ္ထကတံပစင်နဲ့တပ္ပယတံပစင်ကလောကီမှာလည်းကြည်ပွားချမ်းသာကြောင်းလောကုတ္တရာတရားကိုကြိုးစားတဲ့နေရာမှာလည်းသူတို့ဟာအင်မတန်အားကြီးတဲ့ကုသိုလ်ကောင်းမှုဖြစ်ခြင်းရဲ့အကြောင်းတရားဖြစ်တယ်လို့ဆိုတယ်ဟုတ်ရဲ့လားအေးအဲ့တော့တံပစင်က၄ပါးပြောမှာနော်အခုမှ၂ပါးရှိသေးတယ်ဟုတ်လားအေးနောက်ဦးဇင်းတို့တတိယတံပစင်ကဘာလဲဆိုတော့ဂောစရတံပစင်တဲ့ဂောစရဆိုတာကြက်စားရနေမြီလို့ဆိုတယ်နော်တံပစင်ဆိုတာကဆင်ခြင်တယ်တတိကလေးနဲ့အတိကလေးနဲ့လှုပ်တယ်လို့အကျဉ်းပြင်းပြောကြပါစို့ဟုတ်ရလားအဲ့တော့ဂောစရကြက်စားရဆိုတာဘာလဲဒီတတိပဋ္ဌာန်တရား၄ပါးကိုပြောတာပါတတိပဋ္ဌာန်တရား၄ပါးဟာတရားဓမ္မတို့ဦးဇင်းတို့အလွန်ဘေးကင်းတဲ့ကောင်းကျိုးချမ်းသာရစေနိုင်တဲ့ကျက်စားရမယ်ဒီစိတ်ဟာဒီတတိပဋ္ဌာန်တရား၄ပါးမှာသာတကယ်လို့ကျက်စားမယ်ဆိုလို့ရှိရင်အများကြီးချမ်းသာမှုရတယ်ဒါကြောင့်တတိပဋ္ဌာန်တရား၄ပါးကိုဂောစရလို့ခေါ်တယ်ကျက်စားရနော်ဦးဇင်းတို့ကျက်စားရဆိုတဲ့နေရာမှာဟိုနွားတွေဘာတွေနွားစကြက်တို့ဘာတို့သုံးတာမရှိဘူးလားအေးမျက်နှာကလေးတွေဘာလေးတွေပေါ်တဲ့နေရာနွားသွားကြောင်းမယ်ပေါ့ဒါနွားတွေရဲ့စကြက်ပေါ့ဒါကဓမ္မတို့ဦးဇင်းတို့ဉာဏ်ရှိတဲ့အကျိုးရှိခြင်းရတဲ့ပုဂ္ဂိုလ်တွေရဲ့စိတ်ရဲ့တကြက်ဟာတတိပဋ္ဌာန်တရား၄ပါးပဲဒကာဓမ္မတို့အဲ့ဒီစကြက်မှာကျက်စားမယ်ဆိုလို့ရှိရင်ဒါဘေးကင်းနိုင်တယ်ပေါ့ဟိုဒီတတိပဋ္ဌာန်တရားနဲ့ပတ်သက်ပြီးတော့ပိဋကတ်တို့လည်းကြားဖို့ပေးသားပါ
နော်ဘီလုံးငှက်ကလေးနဲ့စွန်ရဲမြတ်စွာဘုရားဟောထားတဲ့တကုဏ္ဏဂီတုတ်တံဆိုတာရှိတယ်လေဒါဦးဇင်းတို့လည်းပဲသတိပဋ္ဌာန်ဂုံကြီးဆိုပြီးတော့ဟောထားတာကြည်ကြည်ပြင်းပြင်းဟောထားတာရှိတယ်နော်အဲ့ဒီထဲမှာတော့ဒီလုံနီးကန်လေးကိုအသေးစိတ်ပြောထားတာမပါဘူးပေါ့ဟုတ်ရလားအဲ့ဒီမှာဦးဇင်းတို့ဘီလုံးငှက်ကိုသိန်းစွန်ကတုတ်သွားတော့သိန်းစွန်ရဲ့လက်ထဲမှာခြေသေးထဲမှာဘီလုံးငှက်ကအရှင်ကလေးပါသွားတာအဲ့သူကဘယ်လိုအော်တော့အော်ငါဟာ50ကျက်ထဲမှာမကျက်စားမိလို့ဒီလိုဒုက္ခရောက်ရတာတကယ်လို့50ကျက်မှာငါကျက်စားမယ်ဆိုလို့ရှိရင်ဒီစွန်ရဲဟာငါ့ကိုမဖမ်းနိုင်ဘူးတဲ့စစ်ပွဲသာတိုက်ပွဲသာဖြစ်လိမ့်မယ်တဲ့သူအဲ့လိုပြောတာအဲ့တော့စွန်ကမခံနိုင်ဘူးမင်းစစ်ချက်ကဘယ်နေရာတော့အဲ့တော့သူ့စစ်ချက်ကိုပြောတယ်သူ့စစ်ချက်ကထဲခဲကြားတယ်ဟာသူ့စစ်ချက်ပဲတဲ့အဲ့ဒါစွန်ကအဲ့ဒီနေရာကိုပို့ပြီးတော့ပြန်ပြီးတော့ဖမ်းတာပဲမဟုတ်လားဖမ်းတော့ဟုတ်ကစိန်ခေါ်တယ်ထဲခဲပို့တက်ပြီးတော့ကိုင်းလန်ဖမ်းလဲအရန်တင်းဖြစ်ပြီးအဲ့ဒါဆုံးကအရှိန်နဲ့အတင်းတုတ်တယ်အနားလေရောက်ပြီဆိုတော့မှသူကသူ့နေရာသူ့စိတ်ချက်ဆိုတော့အလွန်ကျွမ်းကျင်တယ်ရှုပ်ကနေတခါတည်းထဲခဲ့ဘက်အောက်ထဲကိုအตาလေးဝင်သွားတယ်ထဲခဲ့ဘက်နဲ့ရင်ဘက်နဲ့တိုက်ပြီးတော့ဆုံဒုက္ခရောက်ရတယ်အဲ့ဒီအခြေအနေကိုမြတ်စွာဘုရားကအဲ့ဒီဇတ်တော်ကိုဟောပြီးတော့ယဟန်တို့တဲ့တတိပဋ္ဌာန်တရား၄ပါးဟာသင်တို့အတွက်ကိုယ်ပိုင်စကြက်ဖြစ်တယ်ကိုယ်ပိုင်စကြက်ဆိုတာယန္တူတွေကိုယ့်ကိုဝင်ရောက်နှိပ်စက်ဖို့မလွယ်တဲ့နေရာကိုယ့်အတွက်ဘေးကင်းတဲ့နေရာအန္တရာယ်ကင်းတဲ့နေရာဟုတ်လားအေးကာမဂုဏ်တရားအာယုံ၅ပါးတွေကတော့သူတစ်ပါးပိုင်တဲ့သူတစ်ပါးစကြက်ဖြစ်တယ်ဆိုပြီးတော့မြတ်စွာဘုရားအဲ့ဒီမှာဟောထားတာရှိအဲ့ဒါဦးဇင်းတို့ဂောစရတံပဇင်ဆိုတာလေး ਨੇ ဆက်ဆက်ပြီးတော့ဒါပြောပြတာအဲ့တော့ဂောစရတံပဇင်ဆိုတာဘာလဲဒီခန္ဓာကိုယ်ပေါ်မှာဖြစ်တိုင်းဖြစ်တိုင်းသောသဘာဝတရားတွေရဲ့အပေါ်မှာတတိဉာဏ်ပညာဦးစီးပြီးတော့တိနေအောင်စူးစမ်းနေတယ်ဆိုရင်အဲ့ဒါဂောစရတံပဇင် ਨੇ ပြည့်စုံတယ်လို့ဆိုရတယ်နော်သတိပဋ္ဌာန်တရား၄ပါးကိုရှုမှတ်နေတယ်ဆိုရင်အဲ့ဒါဘာလဲဘောစရာတံပဇင်နဲ့ပြည့်စုံတယ်။လင်းနဲ့သွားပြီနော်တံပဇင်ကသွားတိုင်းသိမယ်စားတိုင်းသိမယ်ပြောတိုင်းသိမယ်ဘယ်လိုအခြေအနေမျိုးမဆိုသိနေအောင်ကြိုးစားနေမယ်။အဲ့ဒါပါလေဘောစရာတံပဇင်အဲ့ဒီဘောစရာတံပဇင်နဲ့ပြည့်စုံပြီဆိုရင်တဲ့နောက်ဆုံးအဆင့်အမြင့်ဆုံးတံပဇင်တရားရမယ်တဲ့အဲ့ဒါကပါလေဆိုတော့အတ္တမောဟတံပဇင်တဲ့အတ္တမောဟတံပဇင်ဆိုတာကသိတဲ့သိတတ်တဲ့တရားတွေကိုအမှန်တိုင်းသိသွားတာအဲ့ဒါအတ္တမောဟတံပဇင်ပဲတရားကိုကောက်ရင်ပညာရနော်ဒီကကြီးဒီမကြီးများဆိုရပါစို့တစ္ဆာ၄ပါးတိသွားတယ်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုတ်သွားတယ်ခန္ဓာဟာဘဝဟာဆင်းရဲပဲလို့တိသွားတယ်အဲ့ဒါပါလေအဲ့ဒါအတ္တမောဟတံပဇင်ပဲနော်ခန္ဓာဟာမမြဲဘူးဖြစ်တိုင်းဖြစ်တိုင်းသောသဘာဝတရားတွေဟာပျက်စီးချုပ်ပြောက်နေတယ်လို့တိတယ်ဒါလည်းပါလေအတ္တမောဟတံပဇင်ပဲဝိပဿနာဉာဏ်တည်တာအတ္တမောဟတံပဇင်လို့ဆိုရမယ်တစ္ဆာလေးပါးကိုတိတဲ့ဉာဏ်နေလည်းပဲဒါအတ္တမောဟတံပဇင်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်သို့တော့အဲ့ဒီမြင့်မြတ်တဲ့အတ္တမောဟတံပဇင်သည်ဂောစရတံပဇင်နဲ့ကင်းပြီးတော့မရနိုင်ဘူးဟုတ်ရလားဂောစရတံပဇင်ဆိုတာဘာပြောတာလဲသတိပဋ္ဌာန်တရား၄ပါးကိုပွားများတာကာယဝေဒနာစိတ်တဓမ္မဆိုတဲ့ဒီအာယုံမှာပဲတတိကလေးစိုက်စိုက်ပြီးတော့နေနိုင်အောင်ကြိုးစားလာအဲ့ဒါပါလေဂောစရတံပဇင်ဟုတ်ပြီလားအဲ့တော့တံပဇင်ဘယ်နှပါတော့၄ပါးတတ္ထကတံပဇင်အကျိုးရှိမရှိစဉ်းစားဆင်ခြင်တယ်တပ္ပယတံပဇင်အကျိုးရှိတယ်ဆိုအောင်တော့လှုပ်တဲ့မလှုပ်တဲ့စဉ်းစားတယ်နော်ပြီးတော့ပါလေဂောစရတံပဇင်သတိပဋ္ဌာန်တရား၄ပါးနဲ့နေတယ်အတ္တမောဟတံပဇင်သတိပဋ္ဌာန်တရား၄ပါးမှာကျက်စားနေလို့ဉာဏ်ပညာကြီးလာတဲ့သဘောဟုတ်ရလားအဲ့ဒါဦးဇင်းတို့တံပဇင်ညပပမှာမြတ်စွာဘုရားကခုနတုန်းကဒါအသေးစိတ်ပြောပြသွားပြီဦးဇင်းတို့ပြန်မကောက်တော့ဘူးနော်ရှေ့သွားစရာတွေကအများကြီးရှိတယ်ဟုတ်လားဒါပါလဲဆိုတော့တံပဇင်ညပါပါเนาะ14ပိုင်းတည်းကဘယ်နှပိုင်းပြီးသွားပြီတော့3ပိုင်းပဲပြီးသေးတယ်เนาะတရားကသကောင်ထိမြန်ရောက်သွားမလားမသိဘူးဟင်တရားကြီးဒီမကြီးများမနေ့တုန်းကနည်းနည်းတူသွားတယ်နဲ့တူတယ်เนาะတရားဟုတ်လားအဲ့တော့ဦးဇင်းတို့၄ခုမြောက်သွားကြရအောင်၄ခုမြောက်ကပါလဲဆိုတော့ဩပฏิကူလမနတိကာရပါပါတဲ့ခန္ဓာကိုယ်မှာဆက်စုပ်ယုံရှားပွဲတွေသာရှိတယ်ဆိုတာကိုအမှန်တိုင်းသိအောင်မြင်အောင်ကြိုးစားတဲ့အပိုင်းလို့ဆိုရပါစို့ဟုတ်ရလားအဲ့ဒါမြတ်စွာဘုရားကဟောပฏิကူလမနတိကာရပပမှာဘယ်လိုဟောလဲဆိုတော့ဣမမေဝကာယဥဒ္ဓံပါရတလအဒောကိတမထကာဥဒ္ဓံပါရတလဟောဒီခန္ဓာကိုယ်ကြီးကိုတဲ့ဥဒ္ဓံပါရတလခေါင်းကဆက်ပြီးတော့ခြေထောက်ထိတိုင်အောင်ပြောပုံကလေးကနော်အဒောကေတမတ္တကအောက်ကဆက်ပြီးတော့အပေါ်ခေါင်း7တိုင်အောင်တဲ့နော်ကြည့်ရမယ်ကြည့်ရမယ်နော်ဥဒ္ဒံပါဒတလအဒောကေတမတ္တက
ပြီးတော့ဘာဆက်ပြောလို့ဆိုအတုရှိနော်မစင်ကျင်တဲ့အရာတွေနဲ့ပူရန်ပြည်နေတဲ့နော်ဒီခန္ဓာကိုယ်ကြီးကိုကြည့်ပါတဲ့ကြည့်တဲ့အခါကျတော့ဘာတွေတွေ့မလို့ဆိုတော့အထိအိမတ်သမိန်ကာယီဒါလေးကိုပိသက်ပေါင်းတို့တော်တို့တချို့ရလိုက်မယ်နော်အထိအိမတ်သမိန်ကာယီကေတာလောမနခဒန္တာတဇောဆိုတော့မလာဘူးလားလာအိဗေကဘာလဲအထိအိမတ်သမိန်ကာယီအထိရှိနေတဲ့အိမတ်သမိန်ကာယီဟောဒီခန္ဓာကိုယ်ကြီးမှာဘာတွေရှိနေတယ်ဆံပင်မွေးညင်းခြေသေးလက်သေးသွားအရေးအသားအကျော်အယိုးရိုးရင်းချင်းသည်အညို့နှလုံးအသက်အမြေအဖျင်းအဆုတ်ဥမဥဒိန်အစာသေးအစာဟောင်းအုံနောက်တီးကြီးတလိပ်ပြီသွေးချွေးအစီကဲမျက်ရည်အစီကြီးတတွေးနှက်အစီကျင်ငယ်ဆိုပြီးတော့ဘယ်နှမျိုးလဲဗျာ32မျိုးအဲ့ဒီ32မျိုးကိုတစ်ခုစီတစ်ခုစီညံနဲ့ပိုင်းခြားပြီးတော့မြင်အောင်ကြည့်ရစိတ်ကူးနဲ့မြင်လို့မရဘူးလားရတယ်နော်တကယ်ကြီးမိုင်းဗျာစိတ်ကူးနဲ့မြင်လို့မရဘူးလားရတယ်ဟိုအခုခေတ်မှာအထောက်အကူပစ္စည်းတွေအင်မတန်ပေါ်ပါတယ်နော်အသေးလေးကဘလို့ပုံစံလေးအစုတ်ကဘလို့ပုံစံဘာအလုတ်ကိုလှုပ်တယ်နော်အဲ့ဒါတွေကိုမြင်အောင်ကြည့်နော်တရားရှာဘယ်မှာတွေ့လို့ဆိုတယ်အေးဒီခန္ဓာကိုယ်ကြီးဟာတရားရခြင်းရဲ့နော်ကုံချမ်းပစ္စည်းကြီးလို့ဆိုရပါစို့ဟုတ်ရလားဒါကိုကြည့်ပြီးတော့အမှန်သိပြီးတော့လူဟာမြင့်မြတ်တဲ့လူဖြစ်နိုင်ဟုတ်ရလားဒါကိုပဲမြတ်စွာဘုရားကသိခိုင်းတာပါပဲကြည့်ခိုင်းတာပါပဲအကျဉ်းမြင်ပြောတာနော်အေးအဲ့ဒါလို့ကြည့်တော့တဲ့မြတ်စွာဘုရားကဥပမာလေးနဲ့ပြောတယ်ဘလို့ပြောလဲဆိုတော့တေယထာပိဘိက္ခဝေဥဘောမုခံပုတောလိနော်တေယထာပိဥပမာအားဖြင့်တဲ့ဥဘောမုခံပုတောလိတဲ့ဩအပေါင်းနှစ်ဖက်ပါတဲ့အိတ်ကြီးတစ်လုံးရှိတယ်ဆိုရပါစို့တဲ့အဲ့ဒီအိတ်ကြီးကိုတစ်ဖက်ကအပေါက်ကဆုစီပြီးတော့အဲ့ဒီအိတ်ကြီးတဲကိုဘာထည့်ထားတုံဆိုတော့ဆံနေတဘာနေပဲနေပြောင်းနေနှမ်းနေအဲ့ဒါတွေအစုံထည့်ထားတယ်ထည့်ထားပြီးတော့အပေါက်ကနေပြန်ပြီးတော့စီးထားလိုက်တယ်ပေါ့အဲ့တော့ဘာအိတ်ကြီးမှမသိဘူးဒီအိတ်ကြီးကဟုတ်လားအဲ့ဒါတမေနံအဲ့ဒီအိတ်ကြီးကိုစက်ခုမှမျက်စိအမြင်ရှိတဲ့ပုရိသောယောက်ျားဟာတဲ့အဲ့ဒီအိတ်ကြီးရဲ့အဝတဝကိုဖြေးပလိုက်တယ်ဖြေးပြီးတော့ဘာတွေတုံးဆိုပြီးတော့တေတီချာချာကြည့်တယ်ကြည့်လိုက်တဲ့အခါကျတော့ဩဒါကတော့ဆံပဲဒါကတော့စပါးပဲဒါကတော့ပြောင်းပဲဒါကတော့နှမ်းပဲဒါကတော့ပဲပဲလို့အမှန်တိုင်းမသိရဘူးလားသိရတယ်အဲ့လိုပဲဒကာဓမ္မတို့ဦးဇင်းတို့တွေဟာလည်းပဲဒဇပရိယန္တံအရေးတူအရေးပါနဲ့အပေါ်ကအုပ်ပြီးတော့ထုတ်ထားတဲ့ဒီခန္ဓာကိုယ်ကြီးမရှိဘူးလားရှိတယ်အဲ့ဒီခန္ဓာကိုယ်ကြီးကိုညံနဲ့ဖြေပြီးတော့နော်ဗာနဲ့ဖြေရမယ်ညံနဲ့ဖြေရမယ်ညံနဲ့ဖြေပြီးတော့အဲ့ဒါတစစီတစ်ခုစီတပုံစီ32ပုံကိုကျွမ်းကျင်အောင်ကြည်ရမယ်အဲ့ဒါလို့ကြည်လို့ရှိရင်သူလည်းပဲပိသက်ပေါင်းသူတော်ကောင်းတို့ယခုနကပြောခဲ့တဲ့အကျိုးကျေးဇူးတွေရနိုင်တယ်နော်ငါခန္ဓာကိုယ်သာဒါလို့မတင့်တယ်တာမဟုတ်ဘူးဘဇုခန္ဓာကိုယ်မှမတင့်တယ်ဟောမသိနိုင်ဘူးလားသိနိုင်တယ်သိနိုင်တယ်အကုန်လုံးဟာဟောဆက်ယုံတစ်ခုတည်းကထွက်တဲ့ပစ္စည်းတွေလိုပဲအတူတူပဲဟုတ်တယ်မို့လားမသိနိုင်ဘူးလားသိနိုင်တယ်ပြီးရင်သူလည်းပဲသမုဒိယဓမ္မနုပတိဝါဖြစ်ချင်းပြက်ချင်းကိုသူလည်းသိနိုင်တာပဲနော်ဝေယဓမ္မနုပတိဝါနော်ဖြစ်ချင်းပြက်ချင်းမသိနိုင်ဘူးလားသိနိုင်တယ်အဋ္ဌိကာယောတိဝါပနတ္တသတိပိစုပတိတာဟောတိဒီသတိကလေးကဩဓာတ်တွေပဲရှိတယ်ပုဂ္ဂိုလ်တ attva မရှိပါလားမတင့်တယ်တဲ့သဘောတွေပဲရှိတယ်လို့သူမသိဘူးလားသိတယ်အဲ့ဒီအတိကသတိတဖန်တိုးပွားဖို့ငါဖြစ်တယ်အတိညာတိုးပွားဖို့အလွတ်ငါဖြစ်တယ်လောကကြီးကိုမဆွဲလန်းမဲ့နဲ့တဏှာဒိဋ္ဌိတို့ဖြင့်မမှီပဲနဲ့မြင့်မြင့်မြတ်မြတ်နေနိုင်တဲ့အကြောင်းမဖြစ်ဘူးလားဖြစ်တယ်ဟုတ်ရလားသူလည်းပဲပိဋကပေါင်းသူတော်ကောင်းတို့အလွန်တန်ဖို့မကြည့်ဘူးလားကြည့်တယ်နော်ဟိုတရားကလှုပ်တက်ဖို့ရာကနီးတိလို့ရှိရင်အရင်ကြီးမခဲရင်ဘူးဗျာနော်လှုပ်ဖြစ်ဖို့ရာပဲခဲရင်နေလားဟုတ်လားတခါကြီးမိုင်းမြဒီ7ကိုကိုဘာမှဒါခဲရင်တဲ့ကိစ္စမဟုတ်တိတိချာချာစူးစမ်းပြီးတော့ညံနဲ့ဆင်းကျင်ရင်ဒါဘာမှအတိတ်ဟိုဘာမှအနှစ်သာရမရှိဘူးဆိုတာမသိနိုင်ဘူးလားသိနိုင်ပါသိနိုင်တယ်သို့တော့အမှတ်တမဲ့နေတော့မသိဘူးဒါကိုပဲပုံအမျိုးမျိုးအယောင်မျိုးမျိုးချိုးပြီးတော့အမှုံအမျိုးမျိုးတင်နေတာတွေမရှိဘူးလားရှိဟာပေါ့ဟုတ်ရလားလွယ်တယ်ဆိုပေမလို့မကြိုးစားရင်တော့အကြီးအကျယ်ခက်နေမှာပဲနော်အေးဦးဇင်းတို့အဲ့ဒါပါလေပတိကူလာမနတိကာရပပတဲ့ဟုတ်လားအေးအဲ့ဒါဦးဇင်းတို့၄ခုမြောက်အပိုင်းပေါ့နောက်ငါးခုမြောက်ကဘာပြောလဲဆိုတော့ဓာတုမနတိကာရပပတဲ့ဓာတုမနတိကာရပပဆိုတာကဒီခန္ဓာကိုယ်မှာဓာတ်ကြီး၄ပါးမျှတာရှိတယ်ဆိုတဲ့အမြင်ဟုတ်လားဓာတ်ကြီး၄ပါးဆိုတာဘေးသဘောင်တရားကောင်းတို့သိတယ်နော်ပထဝီအဘောတေဇောဝါယောဟုတ်လားမြေဓာတ်ရေဓာတ်ရေမီဓာတ်ရေလေဓာတ်ရေ
ရှိတယ်နော်သဘောလေးတွေရှိတယ်နော်ပထဝီဆိုတာကအမှားကန်သဘောပေါ့သူမရှိရင်ဘာမှတိချောက်လို့မရဘူးသူ့ကိုအမိပြုတ်ပြီးတော့နေရတယ်ဆိုတဲ့အဓိပ္ပာယ်နော်ရေဓာတ်ဆိုတာလည်းသူမရှိလို့ရှင်အကုန်လုံးဟာဖွာသလန်ကျဲတော်မှာပေါ့စုစည်းမှုဆိုတာမရှိတော့ဘူးဟုတ်ရဲ့လားအဲ့ဒီမီးဓာတ်ဆိုတာကတော့အဖန်မှန်တိုးပွားစေတဲ့သူကအလွန်အခရာကျတဲ့ဓာတ်လို့ဆိုတဲ့တေဇောဓာတ်ကဒါလေဒီဒီပနီတွေကိုဖတ်ကြည့်ရင်ပိဿပောင်းသူတော်ကောင်တို့သိနိုင်တယ်နော်အဲ့ဒါလိုပဲလေဓာတ်ဆိုတာကောမရှိဘူးလားရှိတယ်အဲ့ဒါကိုမြတ်စွာဘုရားကအိမမေဝကာယံဟောဒီခန္ဓာကိုယ်ကြီးကိုတဲ့နော်ယထာတိတံယထာပနိဟိတံတီးတဲ့အတိုင်းအခုဖြစ်နေတဲ့အတိုင်းလေးတတလေးငြိမ်ငြိမ်လေးနေပြီးတော့စိုက်ကြည့်လိုက်ကြည့်လိုက်လို့ရှိရင်ဓာတုသောပိဿဝခတိဒါဟာဓာတ်တဘာဝတွေလို့ဆင်ခြင်ကြည့်ပါတဲ့အခုဖြစ်နေတဲ့အတိုင်းကလေးအခုရှိနေတဲ့အနေအထားအတိုင်းလေးကိုပဲဓာတ်တဘာဝကိုမြင်အောင်လုပ်လို့ရတယ်ဆိုတဲ့အထိပ်ပဲဟုတ်လားအဲ့လိုရှုတဲ့အခါကျတော့ဒါကပထဝီသဘောပဲနော်ပထဝီဆိုတာဥစဉ်တို့လက်တွေ့ပြောရရင်တော့မာတဲ့သဘောပျော့တဲ့သဘောနော်ကြံထန်တဲ့သဘောနူးညံ့တဲ့သဘောအခုပေးတဲ့ပေါင်းတော်တော်တို့ထိုင်တာလေးနည်းနည်းကြာလာတော့အောက်ကနည်းနည်းခက်မာတဲ့သဘောလေးတော့ခံစားရတယ်မဟုတ်လားအဲ့ဒါပထဝီတက်ထင်ရှားလာတဲ့သဘောပေါ့အဲ့ဒီမာနေတဲ့နေရာလေးကိုတိတိကျကျလေးစိုက်ကြည့်တော်တော်လေးတောင်ပူးနေမယ်နဲ့တူတယ်နော်အဲ့ဒါပါတော့အဲ့ဒါတေဇောပဲနော်ဓာတ်တွေဟာစိတ်နဲ့သိရတာနော်စိတ်နဲ့သိရတာအဲ့ဒါကိုကောနည်းနည်းအခါရခက်ပြီဆိုတော့ရွှေ့လိုက်တော့ပော့သွားတာလေးမရှိဘူးလားခန္ဓာကိုယ်ကဘာလို့နည်းနည်းပော့သွားတာပေါ့နော်အေးအဲ့ဒီပော့သွားအောင်ဘယ်သူဆောင်လိုက်တာတော့ဝါယောဂဆောင်ပါပေါ့နော်ဒီပြစ်တွဲတွဲခံစားချက်သိပြီလင်ဒါရေဓာတ်လို့မဆိုနိုင်ဘူးလားနော်ခန္ဓာကိုယ်ကြီးတစ်ခုလုံးဘာဖြစ်နေတော့တွဲနေတယ်စုနေတယ်ဘယ်သူစုစည်းပေးထားတာလဲဒီရေဓာတ်ကစူးစီးပေးထားတာပေါ့ဟုတ်ရလားလက်တွေ့သိဖို့မလိုဘူးလားလိုတယ်နော်အဲ့ဒါလို့မြတ်စွာဘုရားကဒီခန္ဓာကိုယ်ကိုတီးနေတီးနေတဲ့အတိုင်းကလေးဟုတ်လားအဲ့ဒီတီးနေတဲ့အတိုင်းလေးကိုပထဝီအာဘောတေဇောဝါယောဒီသဘောတွေကိုမြင်အောင်ကြည့်ရမယ်တဲ့အဲ့ဒါလို့ဦးဇင်းတို့ဓာတ်ကြီးလေးပါးကိုပြောတော့ဟိုရာဟုလာကိုပြောတာကိုမြတ်စွာဘုရားဟောတာကိုအမှတ်ရတယ်ဒီခန္ဓာမှာရှိတဲ့ပထဝီရဲ့ပြင်မဲ့မှာရှိတဲ့ပထဝီဓာတ်ရဲ့အတူတူပဲတဲ့ပထဝီမျှတာပဲတဲ့အဲ့ဒီအချက်မျိုးကိုနားထဲကိုဆွဲအောင်မှတ်ရတယ်နော်တခါကြီးမိုက်မြဒီမှာရှိနေတဲ့အပူဓာတ်ရဲ့ပြင်မဲ့မှာတောက်နေတဲ့မီးအပူဓာတ်ရဲ့အတူတူပဲတဲ့အပူဓာတ်ပဲတဲ့ဒါပေမဲ့တခါဓမ္မတို့ဦးဇင်းတို့တွေကဒီမှာရှိတဲ့အပူဓာတ်ဒီမှာရှိတဲ့ပထဝီကိုကြတော့ပြင်မဲ့မှာရှိတဲ့အရာတွေနဲ့တူတယ်လို့မထင်ဘူးပေါ့နော်အဲ့ဒါကိုတူတယ်ဆိုတာကိုမြင်အောင်သိအောင်ကြိုးစားဖို့လိုတယ်ဟုတ်ရလားအေးအဲ့ဒါလိုဓာတ်ကြီးလေးပါးကိုရှုတဲ့နေရာမှာတော့မြတ်စွာဘုရားကပေးတဲ့ဥမာလေးကတမျိုးဗျနော်ဓာတ်ကြီးလေးပါးကိုရှုဝါများတဲ့အခါကျတော့ခန္ဓာကိုယ်ဟာပုဂ္ဂိုလ်တ ত্ত্ব ဝါဆိုတဲ့အမြင်ပြောက်ပြီးတော့ဓာတ်စုဓာတ်ဝေးမျှတာပဲလို့သူမြင်လာတယ်ပေါ့ဥပမာဘာနဲ့တူလဲဆိုလို့ရှိရင်နွားတ ত্ত্ব မတယောက်နွားတစ်ကောင်ကိုတတ်ပြီးတော့ရောင်းမယ်ဆိုပြီးတော့တရေတွေဘာတွေဖဲပြီးတော့အယိုးတွေဘာတွေလဲသူ့နေရာသူပို့ပြီးတော့အသားတွေကိုပုံထားတယ်ပေါ့ဒါကအယွတ်ဟုတ်လားဒါကတော့အသားတုံးလေးကြီးပဲခြေထဲမှာပုံပြီးတော့ရောင်းတာမရှိဘူးလားဒါကတော့ဝန်းဝန်းသားအသားကြီးပုံထားတာလေရှေ့မှာဟုတ်လားအဲ့ဒီနွားတတ်သမားဒီအသားရောင်းတဲ့လူကအဲ့ဒီအသားပုံကိုကြည့်ပြီးတော့နွားဆိုတဲ့အမြင်သူ့မှာမရှိတော့သူ့စိတ်ထဲမှာဘယ်လိုအမြင်ပဲရှိတော့ဒါအသားပုံတွေပဲဆိုတဲ့အမြင်ပဲရှိဟုတ်လားအဲ့တော့တခါကြီးဒီမိုင်းတို့ဦးဇင်းတို့လည်းပဲဒီခန္ဓာကိုယ်ကိုကြည့်တဲ့နေရာမှာဓာတ်ကြီးလေးပါးကိုကြည့်တယ်ဆိုရင်ပုဂ္ဂိုလ်တ ত্ত্ব ဝါဆိုတဲ့အမြင်ကိုပြောက်အောင်ကြည့်ရမယ်နော်ဓာတ်ကြီးလေးပါးမျှတာနွားဆိုတဲ့အမြင်ပြောက်ပြီးတော့အသားပုံမျှတာလို့မြင်သွားသလိုမျိုးတဲ့ဥပမာနဲ့ပြောတော့မရှင်းဘူးလားဗျာရှင်းတယ်နော်အေးအဲ့ဒါကဦးဇင်းတို့ဓာတုမနတိကာရပပလို့ခေါ်တယ်ဟုတ်ရလားဓာတ်ကိုပြောပြတဲ့အပိုင်းပေါ့သူလည်းပဲယခုနကပြောခဲ့တဲ့ဂုံကျေးဇူးတွေမရနိုင်ဘူးလားရနိုင်တယ်အဲ့ဒါလို့ဓာတ်ကိုရှုခြင်းဒီပင်လင်းတတိတွေအားကောင်းဖို့ဉာဏ်ပညာတွေကြီးဖို့ကိလေသာကိုပယ်ရှားဖို့မဖြစ်ဘူးလားဖြစ်တယ်နော်စောတတုံကပြောခဲ့တဲ့အကျိုးကျေးဇူးခုနှစ်ပါးကိုလည်းမမိနဲ့နော်အဲ့ဒါရစေမဲ့နီလန်းအဲ့ဒီကိုရောက်ဖို့ဒါရှောက်နေတယ်ပေါ့ဟုတ်ရဲ့လားအေးအဲ့ဒါဦးဇင်းတို့၅ဘိုင်းပြီးသွားပြီနော်အာနာပါနရေဣရိယပဋ္ဌရေသံဈဉ္ညရေပဋိကူလမနတိကာရရေဓာတုမနတိကာရရေဆိုပြီးတော့၅ဘိုင်းပြီးသွားနောက်ဆုံးဦးဇင်းတို့နဝတိဝတိကပတ်ပါတဲ့တင်ញိုင်ကုန်းမှာရှိတဲ့အလောင်းကောင်တွေနဲ့ပတ်သက်ပြီးတော့ပြောထားတဲ့အပိုင်း၉ပိုင်းဟုတ်လားအဲ့ဒီအပိုင်း၉ပိုင်းနဲ့ပေါင်းမယ်ဆိုလို့ရှိရင်14ပိုင်းရှိသွားမယ်နော်အေးအဲ့ဒီအပိုင်းကိုဦးဇင်းတို့ပြောရအောင်အဲ့ဒီအပိုင်းကဟိုဒီပိုင်းကိုပြောလိုက်လို့ရှိရင်ကျန်တဲ့အပိုင်းတွေကထိုက်တဲ့လောက်နားလည်ပြီးသားဖြစ်သွားမှာဟုတ်ရလား
အဲ့ဒါဦးဇင်းတို့ပြောကျင်တာနဲ့အချိန်နဲ့ကတော့အန်ကြပါပဲဟုတ်ရလားအဲ့ဒါဦးဇင်းတို့တိဝတိကဆိုတာသင်္ချိုင်းကုန်လို့အဓိပ္ပာယ်ရရှေ့တုန်းကလူတွေသေးပြီဆိုလို့ရှိရင်အဝတ်နဲ့ပတ်ပြီးတော့သင်္ချိုင်းမှာဒီတိုင်းသွားပစ်ထားတာရှိတယ်အဲ့ဒါလို့သွားပစ်ထားတော့ယဟန်တော်တွေကအတူပါရှုကျင်လို့ရှိရင်အဲ့ဒီသင်္ချိုင်းကိုသွားပြီးတော့အဲ့ဒီအလောင်းကောင်တွေကိုကြည့်တယ်ပေါ့လောင်းကောင်တွေကိုကြည့်တာအလကားကြည့်တာမဟုတ်မိမိခန္ဓာကိုယ်နဲ့နှိုင်းရှင်ပြီးတော့ရှုမှတ်ဖို့နော်ဥပတံဟရတိတဲ့တောဣမမေဝကာယံဥပတံဟရတိငါခန္ဓာကိုယ်ကြီးရလေဒီလိုဖြစ်မှာလို့နှိုင်းရှင်တဲ့အချက်အဲ့ဒီအချက်ဟာဒီတိနဝတိဝတိကပပမှာတကယ်လိုရင်းအချက်အဲ့တော့ဒကာဓမ္မတို့ဦးရှင်တို့ဒီကနေ့ခင်မှာတော့အသင်းကြီးမှာအလောင်းကောင်ကြည့်ကျင်တယ်ဆိုလို့ကြည့်လို့မရတော့ဘူးဟုတ်လားသို့တော်လည်းပဲအလောင်းကောင်တွေလူတယောက်သေသွားပြီဆိုလို့ရှိရင်သူ့ရဲ့ဖြစ်စဉ်ဟာဘလို့ဖြစ်တယ်ဆိုတာတော့မသိနိုင်ဘူးလားဟိုရေခဲတိုက်တဲ့ဘာညာထားလို့အလောင်းကပုံမပြတ်ပန်းမပြတ်တော့ရှိနေမှာပေါ့တိုးတော့အဲ့ဒါကတကယ်သဘာဝမဟုတ်ဘူးတကယ်သဘာဝကအဲ့ဒီကိုမထားဘူးဆိုရင်ဘလူတွေဆက်ဖြစ်လာမလဲဆိုတာပိဿပေါင်းသူတော်ကောင်းတို့မသိနိုင်ဘူးလားသိနိုင်တယ်အဲ့ဒီဆက်ပြီးတော့လူတယောက်သေးပြီးတဲ့နောက်ဆက်ပြီးတော့ဖြစ်သွားမဲ့အပိုင်းကိုကိုးပိုင်းပိုင်းပြီးတော့မြတ်စွာဘုရားကဟောတာဟုတ်လားအဲ့ဒီကိုးပိုင်းပိုင်းဟောတဲ့နေရာမှာဟိုဦးရှင်ကတရားဟောလို့ရှိရင်ပိဿပေါင်းသူတော်ကောင်းတို့ကမှတ်လဲမှတ်မိစေချင်သေးတာဟုတ်လားဟိုကနန်းတွေကလည်းအလွန်ပါတယ်ဟုတ်လားခေါင်းတွေမြန်ချချလဲနေမလားတော့မသိဘူးနော်အဲ့ဒီကိုးပိုင်းမှာကဟိုရုပ်မပြတ်သေးတဲ့အလောင်းတစ်ပိုင်းနောက်ပိုးကောင်အမျိုးမျိုးတွေစားပြီးတော့ပျက်စီးနေတဲ့အလောင်းကတစ်ပိုင်းပေါ့အဲ့အဲ့ဒါကထားတော့နော်နောက်ဦးဇင်းတို့အယိုးစုနဲ့ပတ်သက်ပြီးတော့ရေကို9ပိုင်းဟောတယ်မြတ်စွာဘုရားကနော်ဒီအယိုးနဲ့ပတ်သက်ပြီးတော့တချို့ပုံကိုယ်တွေရဲ့စိတ်ထဲမှာဟိုပိုးပြီးတော့အရသာရှိမယ်လို့ထင်တယ်ခန္ဓာကိုယ်ဟာအယိုးနဲ့အမာခံထမ်းပြီးတော့တိဆောက်ထားလား။ဒါကြောင့်ဦးဇင်းတို့အဋ္ဌိကကမ္မထမ်းဆိုပြီးတော့ကမ္မထမ်းတစ်မျိုးတည်နှံ့ကိုရှိနေတာပိဿတို့ကြားဘူးတယ်မဟုတ်လား။နောက်အယိုးစုဆိုတာကိုစီးပြန်းတာလေ။ကြားဘူးတယ်နော်။အခုဒီမှာအယိုးကို9မျိုးပြောမှာမြတ်စွာဘုရားကဟုတ်ရလား။အဲ့တော့ဦးဇင်းတို့တေယထံပိပတေယတရီတံတိဝတိကာယသတိတံနောက်သင်္ချိုင်းကုန်းမှာစွန့်ပစ်ထားတဲ့အလောင်းနေတဲ့စပြီးတော့ပြောတယ်။မျက်စီနဲ့မြင်အောင်ကြည့်ရင်းနဲ့နားထောင်ရမယ်နော်။အဲ့လိုနားထောင်ရင်းနဲ့ကိုယ့်ရဲ့စိတ်ထဲမှာဘလို့ခံစားရသလဲဆိုတာကိုလည်းလူငယ်တွေကိုဦးစင်ကတခါတည်းစူးစမ်းစေခြင်းသေးတာဟုတ်ရလားဟိုတရားဆိုတာစိတ်နှလုံးကိုချမ်းသာစေတယ်ဟုတ်လားဒါတရားပဲနော်တခါကြီးတို့မကြီးများဟုတ်လားအဲ့ဒါလို့ဦးစင်ပါဇက်ကထွက်သွားတဲ့ပြောလိုက်တဲ့စကားလုံးတိုင်းစကားလုံးတိုင်းကိုမျက်စိတဲကိုတကယ်မြင်ရောက်ပြီးတော့တကယ်စဉ်းစားပြီးတော့နားထောင်လို့ရှိရင်တရားဟာပို့ပြီးတော့အရသာရှိတယ်ဟုတ်လားအဲ့ဒါဦးစင်တို့သင်္ချိုင်းမှာပြစ်ထားတဲ့အလောင်းနဲ့စပြီးတော့ပြောတယ်ဧကာဟမတံဝါဒွိဟမတံဝါတိဟမတံဝါတဲ့သိပြီးတဲ့နောက်တရက်နှစ်ရက်သုံးရက်အဲ့ဒီတော့ဘာဖြစ်လို့မလဲဘာဖြစ်လာလို့ဩဋ္ဌမာတကံဝိနိလကံဝိပုပ္ပကံတဲ့မြတ်စွာဘုရားအတိအကျပြောတာနော်ဩဋ္ဌမာတကံရောင်းလာတယ်တဲ့ဖူးဖူးရောင်းလာတယ်ပေါ့နောက်လက်တွေဘာတွေကာလာမယ်နှပားတွေဘာတွေနှပန်းတွေဘာတွေမျက်နှာကြီးကအကြီးကြီးဖြစ်လာမယ်ဟုတ်လားခန္ဓာကိုယ်ကလည်းအကုန်လုံးရောင်းကားပြီးတော့ဟိုလေမှုတ်ထားတဲ့လေပူပေါင်းကြီးလိုဖြစ်သွားမယ်ဒါကဘာမှအေးကန်းနေတယ်လည်းမထားနဲ့ဆေးတွေလည်းမထိုးနဲ့လူတယောက်သေးပြီးရင်တဘာဝတိုင်းဒီတိုင်းထားမယ်ဆိုရင်အဲ့ဒီလမ်းစဉ်ကိုတေချာပေါက်မရောက်ဘူးလားရောက်တယ်ကိုယ်ခန္ဓာကိုယ်ကြီးဟာလည်းသေးပြီးတဲ့နောက်အဲ့လိုထားမယ်ဆိုရင်အဲ့ဒါလိုမရောက်ပေဘူးလားရောက်ပြီအဲ့ဒါမြတ်စွာဘုရားကသေးပြီးတဲ့နောက်၁ရက်၂ရက်၃ရက်ဘာဖြစ်လာတော့ပထမရောင်းလာမယ်တဲ့အကြီးကြီးဖြစ်လာမယ်ဖောင်းလာမယ်ပေါ့ဟုတ်လားပြီးရင်ဘာဖြစ်မလို့ဝိနိလကံအယောင်ပြောင်းလာမယ်တဲ့အတိအကျပြောတာနော်ပုဒ္ဒါကနောက်မှအယောင်အရင်ပြောင်းလာမယ်ဟုတ်လားနော်မဲတဲ့ဟာလေးတွေနည်းနည်းမဲလာမယ်အမျိုးမျိုးအယောင်ပြောင်းလာမယ်ပြီးရင်ဝိပုပ္ပကံနဲ့ပြေတွေပါတွေထွက်လာမယ်အဲ့ဒီကြတော့ပုတ်ပြီပေါ့ဟုတ်လားအေးအဲ့ဒီအခြေအနေ၃ရက်ကိုပြောတယ်နော်ရောင်တယ်အယောင်ပြောင်းတယ်ပြီးရင်ပြေတွေပါတွေအညစ်အကြေးတွေပါတွေယူရှိပြီးတော့ကျလာတယ်ဟုတ်လားအဲ့ဒီအခြေအနေကိုစိတ်ထဲကနေပြီးတော့မြင်ဘူးတယ်နော်ဒီလူတွေတရားတော်ဦးရှင်တို့လက်တွေ့တချို့မြင်ဘူးလိမ့်မယ်ဟုတ်လားအဲ့ဒီအခြေအနေကိုဘယ်လိုစဉ်းစားရမလဲဆိုတော့သောဤမမေဝကာယဥပတံဟရတိတဲ့ကိုယ်ခန္ဓာကိုယ်ကြီးနဲ့နှိုင်းရှင်ရမယ်ငါရဲ့ဒီခန္ဓာကိုယ်ကြီးဟာအဲ့ဒီလိုမျိုးသဘောရှိတယ်အေဝံဓမ္မောအေဝံဘာဝီအေဝံအနတ္တိတောတဲ့သုံးချက်ဟောတယ်အေဝံဓမ္မောအဲ့ဒီသဘောရှိတယ်တဲ့တမျိုးတည်းပဲတပုံစံတည်းပဲလို့ဆိုလို့လားဟုတ်ရလားနော်သဘောပေါက်လားဦးစင်ပြောတာကိုနော်အဲ့ဒီပုတ်သွားတဲ့ခန္ဓာကိုယ်ကြီးနဲ့ငါခန္ဓာကိုယ်ကြီးနဲ့ဟာတပုံစံနဲ့တမျိုးစားတဲ့အတူတူပဲလို့ပြောတာအေဝံဓမ္မောဆိုတာဧဝံဘာဝေအဲ့ဒီလိုသဘာဝရှိတယ်တဲ့ထပ်ပြီးတော့ခိုင်မအောင်ပြောတာပေါ့ဧဝံအနတ္တိတောတဲ့အဲ့ဒီသဘောကိုဘယ်လိုမှမလွန်မြောက်နိုင်ဘူးတဲ့မကျော်လွှမ်းနိုင်ဘူးဘလောက်တိကျတော့မြတ်စွာဘုရားပြောတဲ့စကားတွေကနော်ဒ
ဒါကြောင့်ပြိတ္တဘောင်းတူတော်ကောင်းတို့အဲ့ဒါပထမဦးဆုံးအပိုင်းပဲနောက်တင်းကြီးမှာဆွန့်ပစ်ထားတဲ့ရုပ်အလောင်းတွေနဲ့ပတ်သက်ပြီးတော့စဉ်းစားဆင်ခြင်တဲ့အပိုင်းကိုယ်ခန္ဓာကိုယ်ကြီးနဲ့နှိုင်းရှင်ပြီးတော့စဉ်းစားဆင်ခြင်တဲ့အပိုင်းကိုယ်ပိုင်းတွေကအဲ့ဒါပထမဦးဆုံးအပိုင်းပဲဟုတ်ရလားအေးသိပြီးတော့တရက်နှစ်ရက်သုံးရက်အဲ့ဒီမှာမဖြစ်လာလဲရောင်းလာတယ်အယောင်ပြောင်းတယ်ပုတ်ပွားပြီးတော့အရေးတစိုးစိုးထွက်လာတယ်အဲ့ဒီသဘောမျိုးရှိတယ်ဒီခန္ဓာကိုယ်ကြီးဟာအဲ့ဒီသဘာဝမျိုးရှိတယ်အဲ့ဒီအခြေအနေကိုဘယ်လိုမှမလွန်မြောက်နိုင်ဘူးအတူတူပဲမာနတော့ကြသွားတာပေါ့နော်ဒီကကြီးမိုင်းများထင်တလုံးနဲ့နော်ဘယ်အရာနဲ့မှဒီအခြေအနေစိုးကိုမကာကွယ်နိုင်ဘူးဘယ်လိုလူမျိုးမှလွန်မြောက်ဖို့လမ်းမရှိဘူးအတူတူပဲဟုတ်ရလားအေးအဲ့ဒီလိုစဉ်းစားလို့ရှိရင်ယခုနကပြောခဲ့တဲ့အကျိုးကျေးဇူးတွေရနိုင်တာပဲသူလည်းပဲပိဋကပေါင်းတူတော်ကတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်တာပဲဟုတ်ရလားနော်အစွဲလန်းကင်းတာတွေမရနိုင်ဘူးလားရနိုင်တယ်နော်သတိကြီးလာမယ်ပညာကြီးလာမယ်ဘဝမှာဆုံးဖြတ်ချက်တွေပို့ပြီးတော့မှန်းလာမယ်ဒါလောကီလို့ပြောတာပါဦးဇင်းကဟုတ်ရလားအေးအဲ့ဒါဦးဇင်းတို့ပထမအပိုင်းပေါ့နောက်ဒုတိယပိုင်းကိုဗာဆက်ပြောတယ်ဆိုတော့မြတ်စွာဘုရားကဟောကာကေဟိဝါခိစ္ဆမာနံကုလလေဟိဝါခိစ္ဆမာနံဂိဇေဟိဝါခိစ္ဆမာနံတဲ့အဲ့ဒီအလောင်းကောင်ကိုသင်္ချန်ကုန်းမှာပြစ်ထားလိုက်တယ်ဆိုရင်ဘာလို့မတော်ဆိုတော့ခွေးတွေဘာတွေကလာစားမှာပေါ့ဟုတ်တယ်မဟုတ်လားနောက်ကြီးတွေဘာတွေကလာထိုးမှာပေါ့နောက်ငှက်တွေဘာတွေကလာစားမှာပေါ့ဒါသူတို့အစာပဲလေဒကာသမားတို့ဦးဇင်းတို့တွေကတခြားသောတတ္တဝါလေးတွေကိုတတ်ဖြတ်စားသလိုဒကာသမားတို့ဦးဇင်းတို့ရဲ့ခန္ဓာကိုယ်ဟာလည်းသိပြီးတဲ့နောက်ဒီတိုင်းသာပြစ်ထားတကောင်ကောင်ကတော့တေချာပေါ့စားကိုစားလိုက်မယ်အဲ့ဒါသူတို့အစာပဲတေချာတာကတော့ဒီခန္ဓာကိုယ်ထဲကဖြစ်လာတဲ့လောက်တွေကစားမှာပဲမစားပေဘူးလားနောက်လုံခြုံတဲ့နေရာမှာထားရင်အဲ့ဒီကောင်တွေကစားမှာမလုံခြုံတဲ့နေရာမှာထားမယ်ဆိုရင်တော့စားကျင်တဲ့အကောင်ကဝင်ပြီးတော့စားမှာပဲအဲ့ဒါလို့စားတဲ့အခါမှာအင်္ဂါတွေကမစုံတော့ဘူးနော်ဘာအကုန်လုံးဖြစ်ချင်းတယ်လို့ဖြစ်ပြီးတော့ပျက်စီးယိုယွင်းပြီးတော့တခက်ကိုဆက်ဆုပ်เสียရအခြေအနေကိုရောက်မသွားဘူးလားရောက်သွားတယ်အဲ့ဒီအခြေအနေကိုစိတ်ကူးနဲ့ကူးပြီးတော့ငါခန္ဓာကိုယ်ဟာအဲ့ဒီသဘာဝမျိုးရှိတယ်။နော်အဲ့ဒီအခန်းလေးကိုဦးဇင်းတို့နည်းနည်းလေးအနှစ်သာရထုတ်ပြောနေတာကငါခန္ဓာကိုယ်ကြီးဟာသူများစားเสียအစာမျှတာဖြစ်တယ်ဆိုတော့အမြင်ကိုမြင်အောင်ကြိုးစားရင်မကောင်းဘူးလား။ကောင်းတယ်။သိပြီးတော့အထင်ကြီးနေတာတွေရော့မသွားနိုင်ဘူးလား။ရော့သွားနိုင်တယ်။တကယ်တမ်းကခန္ဓာကိုယ်ဟာတခြားသောတတ္တဝါတွေရဲ့အစာဆိုရင်မှားမလား။မှားဘူး။ဒါဒီမှစားကြတာမဟုတ်မသေးခင်လဲခြင်လေးတွေဂျပူလေးတွေကလာစားနေတာပဲမဟုတ်လားစားနေတာပါပဲเนาะဒကာကြီးဒီမကြီးများเนาะအဲ့ဒီလိုမြတ်စွာဘုရားကဒုတိယအပိုင်းเนาะခန္ဓာကိုယ်အကောင်အမျိုးမျိုးကစားလို့ပျက်စီးမှုအမျိုးမျိုးကျုံနေတဲ့အနေအထားမျိုးနဲ့နှိုင်းရှင်ပြီးတော့အေဝံဓမ္မောအေဝံပါဝီအေဝံနတ္တိတောဒီသဘောရှိတယ်ဒီသဘာဝရှိတယ်ဒီအခြေအနေကိုဘယ်လိုမှမလွန်မြောက်နိုင်ဘူးလို့စဉ်းစားရမယ်တဲ့နှစ်ချက်ရှိပြီเนาะအေးဦးဇင်ကစိတ်ဝင်စားတာကအဲ့ဒီအယိုးတွေနဲ့ပတ်သက်ပြီးတော့ပြောတဲ့အပိုင်းကိုစိတ်ဝင်စားရတယ်။နော်။မြတ်စွာဘုရားမို့လို့တပ်ပင်ယူတညံနဲ့မို့လို့တကယ်စုံအောင်စိတ်အောင်ပြောနိုင်မိတယ်လို့ခံစားရတယ်ပေါ့ဟုတ်လား။အဲ့ဒါကိုလည်းပေးသံပေါင်းသူတော်တို့စိတ်ရှိလက်ရှိစိတ်သွင်းပြီးတော့နားထောင်ရမယ်နော်။အေးအယိုးနဲ့ပတ်သက်ပြီးတော့ဘယ်လိုအစပြောတုံဆိုတော့ခိုင်ခုနတုန်းကလို့အကောင်အမျိုးမျိုးကစားလာပြီးရက်ကနည်းနည်းကြာသွားပြီးဆိုတော့ဘာကြံလို့ဆိုအယိုးတွေပဲကြံတော့တယ်။အဲ့ဒီအယိုးတွေကဘယ်လိုအနေထားနဲ့ကြံနေတုံဆိုတော့အကျိုးတွေကဆက်ဆက်မှုရှိနေသေးတော့အကောင်ကမပြတ်ဘူးပေါ့နော်အကောင်မပြတ်သေးဘဲနဲ့သူကအသားစာလေးတွေတချို့တဝက်ကတ်နေတာကျန်းနေတာရှိမယ်သွေးတွေကတ်နေတာကျန်းနေတာရှိမယ်တဲ့ဟောအသားအသွေးဖြင့်လိမ့်ကြံပြီးတော့နော်အကျိုးနဲ့ဆက်ဆက်နေတဲ့နှာရုတံပန္နအကျိုးနဲ့ဆက်ဆက်နေတဲ့မန္တလောဟိတံအသားတွေအသွေးတွေနဲ့ရောနေသေးတဲ့အသားအသွေးလေးတွေနည်းနည်းကျန်သေးတဲ့အယိုးစုကိုမြင်နေတဲ့မြင်လားမျက်စိနဲ့မြင်လားเออအယိုးကပုံမပြတ်သေးဘူးဘာဖြစ်လို့လဲအကျိုးတွေကအကုန်လုံးဖွဲ့ဆက်ထားသေးလို့သူ့နေရာသူရှိနေသေးတယ်ပေါ့လက်နေရာလက်ချေနေရာချေရှိနေသေးတယ်ပေါ့သို့တော့သူကအသားတွေအသွေးလေးတွေကတော့ကတ်နေသေးတယ်ဒါကတစ်မျိုးเนาะတစ်မျိုးရှိပြီเนาะအေးနောက်တစ်ဆင့်ပါဆက်ပြောတုံဆိုတော့အသားမရှိတော့သွေးပဲကတ်နေတာရှိတော့တယ်သွေးကတော့ဟိုနားတစ်ခွက်ဒီနားတစ်ခွက်ရှိနေတယ်အယိုးကြီးအကျိုးနဲ့ဆက်ဆက်ပြီးတော့ကျန်းနေတယ်မြင်ရလားမျက်စိတဲ့ကိုအေးအဲ့ဒီအခြေအနေကိုလည်းပဲငါမကြော်လွှားနိုင်ဘူးငါဟာဒီသဘောဝရှိတယ်ငါဟာဒီသဘောရှိတယ်ဒါကိုငါမကြော်လွှားနိုင်ဘူးမလုံမြောက်နိုင်ဘူးလို့စဉ်းစားရမယ်တဲ့ဟုတ်လားနှစ်ခုရှိပြီတော့အယိုးနဲ့ပတ်သက်ပြီးတော့နှစ်ခုရှိသွားပြီနော်အသားအသွေးအကျော်တို့နဲ့ဆက်ဆက်နေတဲ့အယိုးနော်အကျော်နဲ့ဆက်ဆက်တဲ့အသားအသွေးကတ်နေသေးတယ်ပေါ့နောက်ဟာကအသားမကတ်တော့ဘူးအသွေးပဲရှိတယ်ဟောသုံးခုမြောက်ကြတော့အသားလည်းမရှိတော့ဘူးသွေးလည်းမရှိတော့ဘူးဟုတ်လားသွေးလည်းမရှိတော့ဘူးဒါပေမဲ့အကျောနဲ့ဆက်ဆက်နေသေးလို့အယိုးကပုံမပြတ်စွာ
ရှိနေတယ်တဲ့အဲ့ဒီအခြေအနေက၃ခုမြောက်ပေါ့ဟုတ်ရလားအေးနောက်၄ခုမြောက်ကြတော့ဘာပြောလဲဆိုတော့အဲ့ဒီအကျော်ဆက်ဆက်နေတာတွေကိုမရှိတော့စားကျင်တဲ့အကောင်ကဖဲ့ရွက်ပြီးတော့စားကြတာပေါ့ဗျာသောသောကအသွေးတွေသားတွေဆိုတာလဲရက်စုပ်သွားတော့ဘာမှမရှိတော့ဘူးပေါ့ဟုတ်လားအဲ့ဒီမှာအကျော်တွေကိုကိုက်ဖြတ်လိုက်တဲ့အခါကျတော့အယိုးတွေကအကုန်လုံးဟိုနေရာရောက်ဒီနေရာရောက်ဟိုနားမှာခေါင်းဒီနားမှာလက်ယိုးအဲ့ဒါလိုရှိနေတယ်အကုန်လုံးမွှားစာကျဲနေတယ်အဲ့ဒီအခြေအနေမျိုးကိုငါခန္ဓာကိုယ်ဟာမလွန်မြောက်နိုင်ဘူးဒီသဘာဝရှိတယ်ဒီသဘောရှိတယ်လို့စဉ်းစားရမယ်တဲ့ဟိုဦးဇင်းတို့ငငယ်တုန်းကဘုန်းကြီးကျောင်းသားဘဝတုန်းကဟိုအတုဝချသွားတော့တင်ကျန်ကုန်းမှာကိုရှိတဲ့တူးရတာပဲလေတူးတော့တခါမှအယိုးကောင်းကြီးတစ်ခုတွေ့တယ်ဘယ်တော့မှဖြစ်နေတဲ့အယိုးကောင်းကြီးလဲတော့မသိတော့ဘူးသွားတွေဘာတွေကတချောင်းတလေကျန်းနေသေးတယ်ဟုတ်လားဒါပေမဲ့အထဲထဲမှာတော့သူဘာမှမရှိတော့ဘူးအဲ့ဒါဦးဇင်းတို့ကလူတွေကလည်းအများကြီးဆိုကြောက်ရကောင်းမှလည်းမသိဘူးအဲ့ဒီအယိုးကြီးကိုကိုင်းပြီးတော့ဟိုလူလိုက်ချောက်ဒီလူလိုက်ချောက်နဲ့ဘုန်းကြီးကျောင်းသားဘဝတုန်းကမှတ်မိသေးတယ်ဒါပေမဲ့ဒီအယိုးကြီးကိုမြင်မိမယ်လို့ငါတနေ့ဒီလိုဖြစ်ရမှာဒီသဘောကိုငါမလွန်နိုင်ဘူးငါဒီသဘောကရှိတယ်လို့ကလေးဆိုတော့ဘယ်စဉ်းစားတတ်ပါမတော့ဟုတ်ရလားတကယ်တမ်းကတော့အဲ့ဒီအယိုးကြီးကဟိုအဖိုးတန်လို့ပြောလို့ရတယ်ဘာလို့အဖိုးတန်လို့ပြောလို့ရလဲအဖိုးတန်တဲ့စိတ်တွေကိုဖြစ်ပေါ်လာစေနိုင်တဲ့အစွမ်းရှိလို့ဒါကြောင့်ဦးဇင်းတို့တချို့သူတော်ကောင်းကြီးတွေဦးဇင်းတို့ရွှေကျင်သတော်ကြီးဆိုလို့ရှိရင်ဟိုမန္တလေးတောင်ချီမှာရှိတယ်လေအယိုးစုကြီးကိုဟိုကျင်းနန်းနေနဲ့အကုန်လုံးခြိတုပ်ပြီးတော့သူ့နေရာလေးနဲ့သူအကျောကမရှိတော့ဘူးဆိုတော့လေအဲ့ဒါကိုအကုန်လုံးတွဲလောင်းချထားတယ်။အဲ့ဒါကိုမြင်တာနဲ့ကိုပဲစိတ်ထဲမှာတော့မြင့်မြတ်တဲ့အတွေးဆိုတာမဖြစ်ဘူးလား။ဖြစ်တယ်။ဟုတ်လား။အခုလည်းပဲအယိုးကိုပြောလာတာဘယ်နှမျိုးရှိသွားပြီ။၄မျိုးရှိသွားပြီနော်။ဟုတ်လား။တစားသည်တမွားသည်ပြန့်ကျဲနေတဲ့အယိုးတွေလို့ပြောတယ်။ဟုတ်လား။အဲ့ဒါလို့နဲ့နောက်တော့အယိုးတွေကမိုးရွာတာတွေနေပူတာတွေဖြစ်လာတော့အကုန်လုံးအညစ်အကြေးတွေကပြောင်းဆင်ပြီးတော့ဟုတ်လား။ခယူသင်းလို့ဖွေးဖွေးဖြူနေတယ်တဲ့။ညွန်စရာမရှိတော့ဘူး၊ကင်လို့ရသွားပြီ။နော်အညိတွေဘာတွေကတ်နေတာလဲမရှိတော့ဘူး။ဟုတ်လား။ဘာဖြစ်တော့အယိုးတွေကအကုန်လုံးဖွေးပြီးတော့ဆွတ်။ဟုတ်လား။အဲ့ဒီအခြေအနေကိုလည်းပဲငါဟာဒီသဘောရှိတယ်။ဒီသဘောတရားတဘာဝတရားရှိတယ်။ဒီအခြေအနေကိုငါမလွန်မြောက်နိုင်ဘူးလို့စဉ်းစားရမေးတဲ့။ဟောငါကူမြောက်ရှိသွားပြီနော်။ဟုတ်တယ်နော်။အေးနောက်တစ်ခုကဘာလဲဆိုတော့အဲ့ဒီအယိုးကတစ်နှစ်ကျော်ကျော်လောက်ကြာလာတဲ့အခါကျတော့ဖွေးဖြူနေတဲ့အကြောင်းသိမရှိတော့ဘူး။နော်နည်းနည်းဟောင်းသွားတယ်ပေါ့ဟုတ်လားဟောင်းသွားတယ်အယိုးရှိတယ်နော်အေးဟောင်းသွားတဲ့အယိုးအဲ့ဒီအယိုးကိုမြင်ပြီးတော့ငါဟာဒီသဘောရှိတယ်ဒီသဘောဝါရှိတယ်ဒီအခြေအနေကိုငါမလွန်မြောက်နိုင်ဘူးလို့စဉ်းစားရမေးတဲ့နောက်ခုနှစ်ခုမြောက်အယိုးစုကြတော့ဘယ်လိုပြောလဲဆိုတော့ဟောင်းသွားယုံနဲ့မကဘူးသူကအနှစ်နှစ်အလားလားကြားလာတော့ဆွေးသွားပြီတချို့အယိုးကလက်နဲ့ကန်လို့ရှိရင်လက်ထဲတင်ကြေမွသွားတယ်အပေါ်ကအခောက်ကလေးကသာသူကမာတာအတွင်းထဲကြာတော့လဲအပေါက်အပေါက်နဲ့သူ့ဥစ္စာကပိတ်ပြီးတော့ခိုင်မာတဲ့သဘောကမရှိဘူးလေဒါကြောင့်ဦးဇင်းတို့ပိတ်သက်ပေါင်းသူတော်ကောင်းတို့ခုနှစ်ခုမြောက်ပြတာကြာတော့အမှုံအမှုံဖြစ်သွားတဲ့ဆွေးမြည်သွားတဲ့အယိုးပေါ့နောက်ဆုံးမြည်ကြီးဖြစ်ရမယ်ဆိုတဲ့အဓိပ္ပာယ်ထိသွားတယ်လို့ဦးဇင်းကခန်းစားရပါတယ်ဟုတ်ရလားဒါကြောင့်ပိတ်သက်ပေါင်းသူတော်ကောင်းတို့အယိုးနဲ့ပတ်သက်ပြီးတော့ဘယ်နှမျိုးဟောလဲခုနှစ်မျိုးဟောတယ်ပြန်ပြောမယ်နော်ဟောအကျိုးတွေနဲ့ဆက်ဆက်ပြီးတော့ထားတယ်သို့သောသွေးတွေလည်းရှိတယ်အသားစာလေးတွေတချို့တဝက်ကန့်နေတာဒါကတမျိုးဟုတ်လားအကျောနဲ့ဖွဲ့ရှက်ပြီးတော့ထားတယ်အသားမရှိတော့ဘူးသွေးဆက်တွေတော့ရှိနေတယ်ဒါကတမျိုးဟုတ်လားအကျောနဲ့ဖွဲ့ရှက်ပြီးတော့ထားတယ်အသားရောအသွေးရောဘာမှမရှိတော့ဘူးဒါကတမျိုးနောက်အကျောနဲ့ကိုမဖွဲ့ရှက်တော့ဘူးဟိုနာတစဒီနာတစပြန့်ကျင်းနေတယ်ဒါကတမျိုးလေးမျိုးနော်အဲ့ဒါကလည်းပဲဟုတ်လားဖွေးဖွေးဖြူသွားတဲ့အဆင့်ကတမျိုးဟောင်းနှွမ်းသွားတဲ့တမျိုးကတစ်နှစ်ကျော်ကြာလို့ဟောင်းသွားတာကတမျိုးနောက်ဆုံးဆွေးမြည်ပြီးတော့ဟုတ်လားနော်ကင်လိုက်လို့ရှိရင်အမှုံအမှုံဖြစ်သွားတာကတမျိုးအလုံးမတမျိုးလေခုနှစ်မျိုးအဲ့ဒီခုနှစ်မျိုးရဲ့သောတော်ကတည်ပြီးတော့နောက်၁ရက်၂ရက်၃ရက်ဆိုတဲ့ရောင်းနေတဲ့အခြေအနေရဲ့အယောင်ပြောင်းတဲ့အခြေအနေရဲ့ပုတ်ပွားနေတဲ့အခြေအနေရဲ့အဲ့ဒါကတမျိုးဟုတ်ရလားပြီးတော့အကောင်မျိုးစုံစမ်းပြီးတော့ပုံပြပန်းပြကြည့်ကျင်စရာမကောင်းအောင်ဖြစ်နေတဲ့အနေအထားကတမျိုးဆိုပြီးတော့တင်ញိုင်းကအလောင်းခေါင်တွေရဲ့အနေအထားဘယ်နှမျိုးလဲ6မျိုးဟုတ်ရဲ့လားအေးအဲ့ဒီအခြေအနေ6မျိုးကိုဒကာသမားတို့ဦးဇင်းတို့ရဲ့ခန္ဓာသည်မကျော်လွှမ်းနိုင်ဘူးအဲ့ဒီသဘောဝရှိတယ်အဲ့ဒီသဘောရှိတယ်အတူတူပဲဟုတ်လားအဲ့ဒီအတူတူပဲဆိုတာကိုနှိုင်းရှင်ပြီးတော့ရှုမှတ်ပွားများတာကိုနဝတိဝတိကပပအပိုင်းလို့အဲ့လိုခေါ်တယ်ဟုတ်ရဲ့လားအေးအဲ့ဒီအပိုင်းကိုကြိုးစားအထုတ်မယ်ဆိုရင်လည်းပဲဒါကဓမ္မတို့ဦးဇင်းတို့တွေအတိညာဉ်တို့တွေမရနိုင်ဘူးလားရနိုင်တယ်တတိတွေတိုးပွားဖို့အလွတ်ငါဖြစ်တယ်အတိညာဉ်တွေတိုးပွားဖို့အလွတ်ငါဖြစ်တယ်ဒါကြောင့်စိတ်ကူးရတိုင်းစဉ်းစားကြည့်ပါဒ
ဒါမှဒကာဓမ္မတို့ဦးဇင်းတို့တိတ်ခက်ခဲတယ်လို့မဆိုနိုင်ဘူးเนาะငါဒီလိုဖြစ်ရမှာဒီလိုဖြစ်ရမှာဒီအတွေ့ဒီစဉ်းစားမှုဒီရှင်ရင်မှုဒီပင်လေတရားအထုတ်မှုလို့မဆိုနိုင်ဘူးလားဆိုနိုင်တယ်เนาะဟိုတစုံတစ်ခုကိုမှဆွဲကင်ထားလို့ဟိုဓမ္မဒါလို့ဆွဲထားတာတိတ်မကောင်းဘူးလို့ဦးဇင်းထင်တယ်ဟုတ်လားအာနာပါနာဆိုလဲအာနာပါနာမှာအာနာပါနာဓမ္မတရားဒီပညာတရားမဟုတ်ဘူးလို့ဖြစ်မှာစိုးရတယ်ဟုတ်ရလားဘယ်နီးမှဘယ်နီးလို့ဆုတ်ကင်ထားလို့မသင့်တော်ဘူးလို့ဦးဇင်းတို့ထင်တယ်နော်ကြိုက်တဲ့နီးနဲ့ကြိုးစားစုံအောင်လုပ်ကြည့်မြတ်စွာဘုရားဟောထားတာပဲအတူတူပဲဟုတ်တယ်မို့လားဒါလည်းဘုရားဟောတာပဲမဟုတ်လားဟောတချို့ကဆရာသမားဆွဲအလွန်ကြီးတယ်ဂိုင်းကနဆွဲအလွန်ကြီးတယ်နီးစနစ်ဆွဲအလွန်ကြီးတယ်အဲ့ဒါကောင်းသလားမကောင်းဘူးလားတရားဆိုတာအစွဲမရှိအောင်လုပ်တာနော်အနိတိတောစဝိဟရတိတဲ့နော်ဘာကူမှမမိတွယ်ပဲနဲ့နတ်စလောကီကိဉ္စီဥပါရိယတိတဲ့ဘယ်ဟာကိုမှမဆွဲလန်းမဲနဲ့နောက်ဆုံးဘာကိုမှမဆွဲလန်းတဲ့အဆင့်ကိုရောက်အောင်သွားရမှာတရားထဲမှာမဂ်ဂင်၈ပါးအကောင်းဆုံးပဲမဂ်ဂင်၈ပါးကိုတောင်မြတ်စွာဘုရားကဖောင်လို့သဘောထားရမယ်လို့ဟောတာမဆွဲရဘူးလွတ်မြောက်ဖို့အလို့ငှာတာဖြစ်တယ်ဆွဲလန်းဖို့အလို့ငှာမဟုတ်ဘူးဟုတ်ရလားဖောင်တဲ့တပတ်ကန်းကိုကူးသွားတယ်ဟိုပကန်းရောက်သွားတယ်ဖောင်ကြီးကကျေးဇူးများလိုက်တာဆိုပြီးတော့ထန်းသွားလို့ရွက်သွားဖို့မလိုဘူးဟုတ်ရလားအေးဒီဖောင်ကဟိုဘကန်းကူးသွားဖို့အတွက်မရှိမဖြစ်လိုအပ်တယ်ဒါပေမဲ့ဆွဲလန်းဖို့မဟုတ်ဘူးမဂ်ဂင်၈ပါးကိုတောင်မဆွဲလန်းရဘူးဆိုမှတော့အကုသိုလ်ဆိုတာကတော့မပြောနဲ့တော့ပေါ့နော်ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ဒါဦးဇင်းတို့ကာယ ानु ပသနာသတိပဋ္ဌာန်ပိုင်းကိုဘယ်နှမျိုးမြတ်စွာဘုရားဟောထားလဲ14မျိုးဟောထားပါတယ်ဟုတ်ရလားပြန်ပြီးတော့အနှစ်ချုပ်မယ်နော်14မျိုးဟောထားတဲ့မှာနံပါတ်1အာနာပါနာပပဝင်လေထွက်လေရဲ့သဘောတဘာဝတွေကိုဒါအသေးစိတ်ဦးဇင်းတို့တတ်နိုင်တယ်လို့ပြောခဲ့ပါပြီဟုတ်ရလားပြီးတော့ပါလေဣရိယာပဌပပသွားရထိုင်လျောင်းဣရိယာပုတ်မျိုးစုံမှာတိအောင်ကြိုးစားရမယ်ပေါ့ပြီးတော့ပါလေတံပဇင်ညာပပရှစ်တဲနောက်ဆုတ်တဲကြည်တဲစောင်းဆောင်ကြည်တဲကိုေးတဲဆန်းတဲစားတဲတောက်တဲဝစ်တဲယုံတဲပြောတဲဆိုတဲအိတ်တဲနိုးတဲအမျိုးမျိုးပေါ်လေဟုတ်လားဘဝမှာရှင်သန်ဖြတ်သန်းနေတဲ့အနေအထားမျိုးမျိုးကိုတိအောင်လုပ်ရမယ်အဲ့ဒါပါလေတံပဇင်ညာပပဟုတ်လားသုံးခုပဲရှိသေးတယ်တူနော်ပြီးတော့ပါလေပဋိကူလမနတိကာရပပခန္ဓာကိုယ်ကိုအထုတ်ကိုဖြည့်ကြည့်သလိုမျိုးဟုတ်ရလားဆံပင်မွေးခြင်းခြေသည်လက်သည်သွားအရေးလို့32ခုထာသယွန်ရှာဆက်ဆုပ်ပွဲဒါရှင်သန်စဉ်အတွင်းမှာကြည့်ရမယ်အနေထားကိုပြောတာနော်အေးအဲ့ဒါကတစ်ပိုင်းပြီးတော့ဗာလဲဓာတုမနတိကာရနောက်ဓာကြီးလေးပါးရဲ့အစုအဝေးမျှတာဖြစ်တယ်နွားသတ္တမသည်အသားပုံဖြစ်သွားတဲ့အခါမှာနွားဆိုတဲ့အမြင်ပြောက်ပြီးတော့အသားပုံဆိုတဲ့အမြင်ပဲသူ့စိတ်ထဲမှာရှိနေသလိုနော်ဓာတ်ကြီးလေးပါးပဲရှိတယ်ဆိုတော့အမြင်ရှိအောင်ကြိုးစားရမှာပေါ့နော်အဲ့ဒါဘယ်နှခုရှိသွားလဲ၅ခုရှိသွားပြီနော်ပြီးတော့ဗာလဲနဝသီဝတိကပပတင်ញိုင်ကုန်မှအလောင်းကောင်းနေတဲ့ဥပမာထားပြီးတော့ရှုရမယ့်အပိုင်းက၉ပိုင်းအဲ့ဒီ၉ပိုင်းမှာလည်းပဲရုပ်မပြတ်သေးတာရုပ်ပြတ်တာက၂ပိုင်းအယိုးစုက9ပိုင်းအဲ့ဒါဆိုရင်ပေးတတို့ရဲ့ညံထဲမှာနော်စူးစီးမိသားမှတ်မိပြီးသားဖြစ်မယ်လို့ဦးဇင်းထင်ပါတယ်နော်အေးအဲ့ဒါလို့ကာယ ानु ပသနာကိုမြတ်စွာဘုရားအကျေတံဝန်ဟောတယ်ဘယ်အကျိုးကျေးဇူးရတယ်ပို့လဲအကျိုးစီယူ9ပါးကိုတော့မမေ့နဲ့နော်အဲ့ဒါလို့ရှုမှတ်ပွားများမယ်ဆိုရင်တစ်အချက်စိတ်ဓာတ်ဟာကိလေသာအညစ်အကြေးလုံးဝတန့်ရှင်းစင်ကြယ်သွားမယ်မနေ့တုန်းကအကျေပြောခဲ့ပြီနော်နောက်ပြီးတော့တောကပရိဒေဝစိုးရင်ချင်းငိုကြွေးခြင်းကိုလွန်မြောက်သွားမယ်ဒုက္ခဒေါမနတကိုဆင်းရဲခြင်းစိတ်ဆင်းရဲတို့ချုပ်ငြိမ်းသွားမယ်ညာယတ္တအဓိကမာယအရိယမဉ္ဇဉ်ကိုရမယ်နိဗ္ဗာန်တ္တသစ္စိကိရိယာယနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရမယ်အကျိုးကျေးဇူးခုနှစ်ပါးလေခုနှစ်ပါးအဲ့ဒီခုနှစ်ပါးရဖို့အတွက်ဧကာယနာတကြောင်ဒီသောလံဖြစ်တယ်နော်တကြောင်ဒီသောလံတွေကနေပြီးတော့ဆင်ပွားထွက်လာတာကာယ ानु ပသနာသတိပဋ္ဌာန်မှာဘယ်နှမျိုးလဲ14မျိုးဟုတ်ရလားအဲ့ဒါဦးဇင်းတို့မနေ့ပြန်ကကြတော့ဝေဒနာ ानु ပသနာသတိပဋ္ဌာန်နော်ဝေဒနာတွေနဲ့ပတ်သက်ပြီးတော့ဦးဇင်းတို့တခြားတခြားသောတုတ်တန်တွေတဲကဝေဒနာနဲ့ဆိုင်ရာဒေသနာတွေကိုပါယူပြီးတော့ပြောမယ်လို့ဦးဇင်းတို့စိတ်ကူးထည့်ထားတယ်ဟုတ်ရလားဒါကြောင့်ပေးသက်ပေါင်းတော်ကောင်းတို့ဒီကနေ့ကာယ ानु ပသနာသတိပဋ္ဌာန်နဲ့နော်ဦးဇင်းတို့တရားဟောတာတနာရီနဲ့15မိနစ်နော်အချိန်တော်ပါပဲဟုတ်လားအေးဒါကြောင့်ပေးသက်ပေါင်းတော်ကောင်းတို့ဒီကာယ ानु ပသနာသတိပဋ္ဌာန်နီးမှလာတဲ့ဒေသနာနဲ့အညီရှုမှတ်ပွားများအထုတ်ပြီးတော့မိမိတို့ရဲ့စိတ်ဓာတ်ကိုတန်ရှင်းစင်ကြယ်အောင်ကြိုးစားနိုင်ကြတဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်အောင်ကြိုးစားနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့မေတ္တာပို့ပြီးအဆုံးသတ်ကြရအောင်နော်
Bhavadu tava mingala rakhandu tava divada tava buddha nuva vinatra dukhi vantuti. Bhavadu tava mingala rakhandu tava divada tava dhamma nuva vinatra dukhi vantuti. Bhavadu tava mingala rakhandu tava divada tava dhamma nuva vinatra dukhi vantuti. Tito mangantindiyana pita bhantura vantu sada alunto tattva nandaru a. Tava mingala loki logodara kaunsudamya mingala vavati bhavadu kaunsua madhvipshita mujabha siddhati. Tava divada mimiru khana guma saunjani jagunana. Mimiru ima saunjani jagunana. Mimiru tadana mimiru kavama saunjani jagunana. Namyana kaunna bhantuka lebe. Rakhandu kaunsua madhvipshita mujabha siddhati. Tava buranu bhavina. Kinga walu desu manga puenno mujare sudhuto dhava pyashin kuram yaduye dhukutiso anubo dhoto yalagam. Dhava dhamma anubo vina meliram puliram nivam priyadiyu suhanto seran totiyadvam yaduye dhukutiso anubo dhoto yalagam. Dhava dhamma anubo vina bhagatan liyao bhletan liyao suhanto siyato riyadanga shim yadune nagwa. Tila gundhava dhikum pyanya gundhundem jisunam mujare tamuditanga. Shengong shemya bongdu yedgu dhizo anubo dhodu yalagam. Tadaniyo nyava vekhamasayin chinshidai chinshidai. Dukhi kosi nabhya jamma chanda jenshidha gondi. Pavadu kongsuwa madhvipshita mujavaji tati.